โอเคရအောင်မယ်မင်္ဂလာပါဗျကျွန်တော်ရေးချေသူရကနေပြီးတော့ကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာကတော့ Postgre ပညာနာစီစဉ်ရဲ့ Lesson 3ကိုဆက်လက်ပြီးတော့တင်ပြမှာဖြစ်ပါတယ်အဲ့တော့ဒီကြားထဲမှာကျွန်တော် Lesson Video တွေတခြား Video တွေကိုဒီနေ့တင်တာခြားထားရစွာကကျွန်တော်ရဲ့ကိစ္စလေးတွေကြောင့်ဟောပြီးတော့ကျွန်တော်ရဲ့ကိုယ်ပိုင်အလုပ်ဒီတစ်ခုလုပ်နေရအကြောင်းရောပေါ့เนาะဒါကြောင့်မလို့ကျွန်တော် Video တွေအရင်မတင်ပြသေးဘူးပေါ့เนาะအဲ့တော့ဘုရားဆက်ပြီးတော့ဒီကျွန်တော်ဖုန်းဆက်ပြီးတော့လည်းမေးကြတယ်ဒီခြားဘက်ကနေပြီးတော့လာပြီးတော့လည်းမေးကြတယ်မတင်တော့လာဒီ comment တွေမှာဗျာမေးကြတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာရနေပြီးတော့ဒီ video တွေကိုတနင်္ဂနွေနေ့ခဏခဏပြန်ပြန်ပြီးတော့လေ့ကျင့်လို့ရအောင် lesson video တွေကိုအခုကစပြီးတော့နေ့တိုင်းဖြစ်ဖြစ်တရချာဖြစ်ဖြစ်ပြန်ပြီးတော့တင်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အခုအစီအစဉ်ဆုံးကတော့ positive media season ရဲ့ lesson 3ဖြစ်ပါတယ်ပေါ့နော်။ဒါတော့ကျွန်တော်ရဲ့ဒီ YouTube channel ကိုအခုမှစပြီးတော့ကြည့်ရှုနေတဲ့သူတွေရှိရဆိုရင်လည်းတော့ KB ပညာနာစီစဉ်နေလူပုံလူရေးဆွဲနေဒီ Postgre ပညာနာစီစဉ်ပေါ်မှာလက်တန်းရေးဆွဲနေတွေကိုလေ့ကျင့်နေတဲ့ဆိုတဲ့လူတွေအတွက်ကကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ကြသည်ဆိုရင်တော့ subscribe လုပ်ထားပြီးတော့ဗီဒီယိုတိတိတိုင်းမှသိရအောင်ဘေးနားက notification bell လေးပါတွေ့ပြီးတော့နေထားပေးလို့ရပါတယ်အဲ့တော့ဗီဒီယိုဒီတိုင်းမှာကျွန်တော်ဝါပေးနေတယ်ဆိုရင်တော့ VPN လေးဖွင့်ပြီးတော့ကြည့်ပေးလို့ရပါတယ်အဲ့တော့ကျွန်တော်အခုဒီမှာနည်းနည်းလေးကြိုပြီးတော့တခါတည်းမှာထားနေတာကဒီ lesson video ကြည့်ရခါမှာကျွန်တော်တို့ကြော်ပြီးတော့ကြည့်ရင်ကျွန်တော်ပြောတဲ့တစ်ဆင့်ချင်းကိုနားလည်မှာမဟုတ်ပါဘူးဗီဒီယိုကတော့အရင်ရှည်နေရဟုတ်တယ်ဆိုပေမဲ့တနိုင်ဆုံးကြော်ပြီးတော့မကြည့်ပဲနဲ့တစ်ဆင့်ချင်းကိုနားလည်အောင်သဘောပေါအောင်ကြည့်ပါအထူးသဖြင့်ကျွန်တော် number 5 စဝိုင်းနဲ့ number 6 စဝိုင်းပြတဲ့အခါမှာအဲ့ဒီဒီ free hand ကလူမင်းမတက်ကပြောင်းသွားတဲ့ hub position line တွေဘယ်လိုရှာလဲဆိုတာကိုအဲ့မှာသဘောတရားထပ်ပြီးတော့ပြောင်းလာတာရှိပါတယ်အဲ့ဒီနံပါတ်5နဲ့နံပါတ်6ကိုကြည့်တဲ့အခါမှာတေချာနားလည်အောင်ကြည့်ပြီးတော့မှနံပါတ်9စဝိုင်းကိုထပ်ပြီးတော့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဗီဒီယိုကြည့်တဲ့အခါမှာအကောင်းဆုံးကတော့တစ်ဆင့်ချင်းကိုနားလည်အောင်ကြည့်ပြီးတော့မကျော်ဘဲနဲ့အေးဆေးဆေးလိုက်ပြီးတော့ရေးဆွဲလေ့ကျင့်တာကကိုယ်တော်ပို့ပြီးတော့အဆင်ပြေမယ်လို့ပြောကြလိုပါတယ်ဒီတော့ကျွန်တော်တို့ဗီဒီယိုစလိုက်ရအောင်ဗျာโอเคဆိုတော့ကျွန်တော်အရင်ဆုံးမှာဒီကျွန်တော်တို့ဒီမှာ modeling ball လုံးလေးရှိရပါတော့เนาะဒါကကျွန်တော်တို့ဒီ living method အတွက်လုပ်ထားတဲ့ ball လုံးဒီကောင်လေးနဲ့ဆိုရင်တော့ပို့ပြီးတော့ကြည့်ရတာပို့နားလဲလွယ်မယ်ပြီးတော့နောက်တစ်ခါကျွန်တော်တို့ဒီ ball လေးနဲ့ဆိုရင်တော့ပို့ပြီးတော့ရှင်းပြရအောင်เนาะအဲ့ကျွန်တော်အရင်ဆုံးမှာကဒီ hub position ပြောင်းသွားတဲ့ဟာတွေကိုကျွန်တော်တို့နားလဲဖို့အတွက်ကိုတည်ရမဲ့အရေးကြီးတဲ့ဟာတွေရှိရပါတော့အဲ့တော့အဲ့ဒါကကျွန်တော်တို့ဘာတွေလဲဆိုရင်ကျွန်တော်ဒါဆိုရင်တော့ဗျာကျွန်တော်တို့ဒီမျက်နှာရှိတဲ့တဲ့ရမြင်ရပုံအဲ့ဒါဆိုရင်ကျွန်တော်တို့ဒီမျက်နှာရဲ့ကျွန်တော်တို့ဒီခလဲကောင်းနေပြီးတော့ဖြတ်သွားတဲ့ center line ဟောကျွန်တော်တို့ဒီမျက်နှာရဲ့ကျွန်တော်တို့ဒီမျက်ခုံးနှစ်ခုကြားမျက်နှာကိုဗျာဟိုဘက်ချမ်းဒီဘက်ချမ်းကျွန်တော်တို့အလဲကောင်းနေပြီးတက်တက်ပိုင်ထားတဲ့ကောင်လေးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုအရင်ဆုံးစပြီးတော့တည်ရမှာဟောကျွန်တော်ဒီမှာကဒီရေးကြီးအချက်လေးကိုကျွန်တော်ဘေးကနေပြီးတော့ဒီမှာအနီလေးနဲ့ကျွန်တော်နှုတ်လေးတွေဘက်မှာရေးပြီးထားပါမယ်နော်အဲ့တော့ကျွန်တော်တို့ဒီ center line ပေါ့နော်နံပါတ်1ကတော့center line ကိုစပြီးတော့တည်ရမှာဖြစ်ပါတယ်အဲ့တော့ဒါတော့ကျွန်တော်တို့ဒီ number 1တည်ရမယ့်ချက်အဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီ center line ရပြီဆိုရင်နောက်တစ်ခုကကျွန်တော်ဘာကိုထပ်ပြီးတော့တည်ရမယ်ဆိုရင်ကျွန်တော်တို့ဒီညဒီအလဲကောင်မှာတွေ့ရတဲ့ဒီကောင်ပေါ့နော်ဒါအချို့ရင်ကျွန်တော်တို့ရှိတဲ့တည်းရမြင်ရတဲ့ပုံအဲ့တော့လဲကောင်မှာကျွန်တော်တို့တွေ့ရတဲ့ပုံဒီကောင်ဒီမြင်းကြောင်းလေးကကျွန်တော်တို့ဒီ eyebrow line ဒီမျက်ခုံးကနေပြီးတော့ကျွန်တော်တို့ဒီတန်းပြီးတော့ကျွန်တော်တို့ဖြတ်သွားတဲ့ line ပေါ့နော်ကျွန်တော်အဲ့ကောင်တွေကဘာမှမဆုံးလဲဆိုရင်ဒီဘက်ဆိုရင်ဖိလိုက်ဆိုရင်ကျွန်တော်တို့ဒီနေရွက်ကဲအပေါ်ရောက်သွားမယ်ရှိတဲ့တည်းကကျွန်တော်မျက်ခုံးကနေပြီးတော့ဖြတ်သွားမယ်ပြီးတော့ဒီဘက်ဆိုရင်ကျွန်တော်တို့ဒီမှာနေရွက်ကဲအပေါ်ဘက်ကိုဖြတ်သွားတဲ့ line ပေါ့နော်ဒီ line ကကျွန်တော်ဒီ eyebrow line ကိုကျွန်တော်တို့တည်အောင်ဖြစ်ပါရဲ့ EB ပေါ့နော် eyebrow lineโอเคเดี๋ยวเราดีนักคู่ย้ายไปဆိုရင်ကျွန်တော်တို့อ่ะဘာကိုဆက်ပြီးတော့ဒီရမှာဆိုရင်တော့ဒီကွာအရေးကြီးဆုံးပေါ့เนาะဒါဒီ3ခုကတော့အရေးကြီးတယ်ကျွန်တော်တို့ဒီ lesson မှာကအဲ့3ခုเนี่ยပတ်သက်ပြီးတော့ကျွန်တော်တို့ဒီ hub position ပြောင်းရတဲ့ခါမှာအဲ့ line 3 line ကဘယ်လိုဖြစ်သွားရလဲဆိုတာကို perspective အရာတော့ကျွန်တော်တို့ဒီဟို perspective မှာပါတော့ပါပါပေါ့เนาะအကုန်လုံးရှင်းပြအောင်ဖြစ်ပါတယ်အဲ့တော့ perspective အရာကတော့ကျွန်တော်တို့ဒီအများဆုံးအဖြစ်ကတော့ပြောင်းပြီဆိုတာ ਨੇ perspective ကစပြီးတော့ပါလာပြီအဲ့တော့အဲ့ပါလာတဲ့ခါမှာကျွန်တော်တို့ကထပ်ပြီးတော့တက်ပြီးထပ်ခွဲလို့ရတယ်အဲ့ဒါကျွန်တော်ပြီးထပ်ပြီးရှင်းပြပါတော့အဲ့တော့ number 3တည်ရမယ့်ချက်ကကျွန်တော်တို့ဒီမှာအဲ့တော့ဒါဆိုရင်မျက်နှာရှိတဲ့တဲ့မျက်နှာရှိတဲ့တဲ့မှာဆိုရင်ကျွန်တော်တို့ဒီမှာဒီအပေါ်ကြည့်လိုက်ဒါကကျွန်တော်တို့ဒီမှာ line တစ်ခုထပ်ပြီးတော့ရှိရင်အဲ့ကောင်ကကျွန်တော်တို့ဒီမျက်နှာချမ်းနဲ့ကျွန်တော်တို့ဒီ note ဒီခေါင်းရဲ့ကျွန်တော်တို့ဒီ note ဖက်ပေါ့နော်နောက်စီးဘက်ချမ်းနဲ့ကိုကျွန်တော်တို့ဒီအလဲကောင်းနေပြီးတော့ဒီခေါင်းတစ်ခုလုံးကိုကျွန်တော်အလဲကောင်းနေပြီးတော့ကျွန်တော်တို့ဒီဖြတ်ပြီးတော့ကန်းနဲ့ဖြတ်ပိုင်းသွားတဲ့ line ပေါ့နော်အဲ့တော့ကျွန်တော်ဒီခေါင်းကတော့ကျွန်တော်ဒီ half line လို့လည်းခေါ်တယ် half line လို့လည်းခေါ်တယ်ဗျာအဲ့လိုခေါ်လို့ရတယ်ပေါ့နော်အော်ကျွန်တော်တို့ဒီမှာ half line ကိုလည်းတုံးတယ် half line line ကိုလည်းတုံးတယ်ပေါ့ဗျာအဲ့တော့ဒီမျက်နှာကိုရောပြီးသွားရင်ကျွန်တော်ဒီနောက်ဖက်နောက်စီဘက်ကိုကျွန်တော်တို့ဒီအလဲကောင်းနေပြီးတော့ကန်းလန့်ဖြတ်ပိုင်းပြီးတော့ဖြတ်သွားတယ်မြင်ပါတော့အဲ့ကောင်တွေကိုကျွန်တော်တို့အရေးကြီးဆုံးဒီ3ခုကတော်တော်လေးအရေးကြီးပါတယ်ဒီ3ခုကျွန်တော်တို့အခုစပြီးတော့ရှာမယ်ပေါ့နော်အော်ရှာတဲ့အခါမှာကျွန်တော်ကအရင်ဆုံးဒီ3ခုနဲ့ပတ်သက်ပြီးတော့ဒီဘလိုမျိုးတွေကိုအရင်ဆုံးစပြီးတော့ရှာရမယ်ဆိုတာကကျွန်တော်ဒီချိန်ရ lesson 1 2မှာတော့အနည်းချင်းတော့ပြောပြသွားတယ်ဒါပေမဲ့အခုဒီမှာက half position ပြောင်းသွားတဲ့အချိန်မှာဒီ3ခုကဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့ရှာမယ်ရတဲ့အခါမှာကျွန်တော်တို့အရင်ဆုံးမှာ
ဒီ45ဒီဂရီစောင်းတာ sorry ဒီ 3x4 view နဲ့ကကျွန်တော် lesson 2မှာပြပြပါရခေါ့နော် lesson 2မှာမကြည့်တဲ့သူကြည့်လို့ရတယ်အဲ့တော့ကျွန်တော်အခုဒီမှာဆက်ပြမှာကကျွန်တော် 3x4 နည်းနည်းလေးပြန်ထွင်မယ်ပြီးတော့ကျွန်တော် 3x4 ရဲ့ကျွန်တော်ဒီနည်းနည်းလေးဒီဘက်ကိုရွေ့မယ်ပြီးတော့ကျွန်တော်တို့ဒီဘက်ကိုနည်းနည်းပြန်ပြီးတော့ဒီလောက်ပြန်တဲတဲ့ပုံစံမှာဆိုရင်ဒီ half plane တွေဘယ်လိုဆက်ဆက်မှုရှိနေလဲပြီးတော့နောက်တစ်ခါကျွန်တော်ဒီ center line တွေ iron line တွေဘယ်လိုမျိုးပြောင်းသွားဆိုတော့ကိုစပြီးရှာမှာအခုကကျွန်တော်ဒီ3ခုကိုပဲစပြီးရှာကြမှာပေါ့နော်အဲ့ဒီ3ခုရပြီဆိုမှကျွန်တော်တို့ဒီ half plane line တို့ဘာလို့ကိုပစ်ချာတိပြီဆိုမှကျွန်တော်တို့ဒီဘက်ကဒီနောက်ထပ်ဆက်ဝိုင်းတစ်ခုကိုဒီအသေးလေးတွေကိုထပ်ပြီးတော့ရှာတတ်မှာအဲ့ဒါအရေးကြီးတယ်အဲ့ဒီ3ခုစုံသွားတဲ့နေရာတွေမှာကကျွန်တော်နောက်ထပ်ဒီအဝိုင်းသေးလေးတွေကျွန်တော်တို့ဒီ major minor ဝင်ရိုးတွေထပ်ပြီးတော့ရှိနေရဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီ3ခုကိုနားလည်မှသာဒီကျန်တာတွေကိုဆက်ပြီးတော့ရှာတတ်မှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ဒီ3ခုကိုရှာပြီးသွားမှသာလျှင်ကျွန်တော်တို့ဒီမြင်နေများ half position ကိုပြန်ပြီးတော့ရေးဆွဲတယ်မှာပေါ့နော်ဒါကြောင့်မလို့လေဒီ3ခုကတော်တော်လေးကိုအရေးကြီးရလို့ပြောလို့ရတယ်အဲ့တော့ဒီ3ခုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ရှာဖြစ်ပါတယ်ကဲတော့ကျွန်တော်အရင်ဆုံးမှာကဒီကျွန်တော် 3x4 ကိုပြောခင်မှာကျွန်တော်တို့ဒီဘာကိုစပြမယ်ဆိုရင်ကျွန်တော်တို့ဒီ center line ရယ်ပြီးတော့ကျွန်တော် iron grill line ရယ်ပြီးတော့ကျွန်တော်ဒီ half plane line ရယ်ပေါ့နော်အဲ့ဒီ3ခုကကျွန်တော်ဘယ်လိုမျိုးဆက်ဆက်နေလဲဆိုတော့ကိုကျွန်တော်အရင်ဆုံးစပြီးတော့ရှင်းပြပါမယ်ကဲတော့ကျွန်တော်ဒီကတော့ဒီခဲရံနဲ့ကျွန်တော်ဆက်မှုသတင်းကကျွန်တော်ကဒီမှာဆာရွက်ကြီးနဲ့ကြာလာပြီတဲ့အတွက်ကျွန်တော်တို့ဒီရှင်းမှန်ပြရပါတော့လိုက်ဆွဲကြရမလို့ကိုကကိုဒီဆာရွက်သေးလေးရှိရင်ဆာရွက်သေးလေးမှာကျွန်တော်ဆက်ဝိုင်းသေးလေးဆွဲပြီးတော့လဲရှာလို့ရတယ်ကျွန်တော်ကဒီမှာကြီးနဲ့ပြောင်းပါတော့ကျွန်တော်ခေါင်းကုန်ပြီးတော့ဆွဲဖို့ဘယ်လိုမှအဆင်ပြေလို့ပါကဲတော့ကျွန်တော်အရင်ဆုံးမှာဒီစပြီးတော့နံပါတ်1စတီးရမယ်ဟာပေါ့နော်ကဲတော့ဒီ3ခုရပြီဆိုရင်တော့ထပ်ပြီးတော့တီးရမယ့်အရာရှိသေးတယ်အဲ့တော့လုံးဝမတက်ကဗျာအဲ့တော့ပြောတော့ဒါလွယ်တယ်လို့ထင်ရမယ်တကယ်ကျွန်တော်တို့သေချာ theory အရာကျွန်တော်ဒီ perspective အရာတကယ် line တွေ like ပြီးရောရှာလိုက်ခါမှာအလောက်ထိကျွန်တော်လွယ်တယ်ထဲမှာမပါပါဘူးဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်ဟိုညပတ်ဆိုရင်လည်းစဉ်းစားတယ်ဗျာကျွန်တော်အဲ့ lumens တွေပြီးတော့အချင်းနေကျွန်တော်အများစဉ်းစားတယ်ဒီဘာကြောင့်လို့ဖြစ်သွားတယ် position ဘာကြောင့်လို့ပြောင်းသွားဆိုတော့လေအများနဲ့စဉ်းစားတယ်အဲ့တော့စဉ်းစားရင်းနဲ့ဗျာတိလာတာဗာလဲဆိုတော့အဲ့ lumens ကကျွန်တော်တို့ဒီမျက်နှာပေါ့နော်ဒီ portrait အတွက်ကိုကျွန်တော်ဒီ half position ရဲ့ပြီးတော့ကျွန်တော်ဒီ face position ရဲ့ကိုအနည်းသက်ဆုံးကျွန်တော်တို့ဒီပြလို့ရတဲ့ဟိုနီးလို့ကျွန်တော်တို့ယူဆတယ်ဗျာကျေဒီ really လို့ပါလို့ဆိုရင်လည်းမဆို really တော့တော့အဆင်ပြေတယ်ဒါပေမဲ့ really ကကျွန်တော်ဒီလေးလာကြည့်တော့ကတော့အဲ့လောက်ထိကျွန်တော်တို့တချို့ line တွေဆိုရင်ပြောင်းသွားတဲ့ခါမှာနည်းနည်းလွဲတာဗာညာလိုမျိုးတွေတွေ့ရတယ်ပေါ့နော်ဒါပေမဲ့really ကနည်းနည်းလေး line ထည့်ရများတယ်နည်းနည်းလေးခက်တဲ့ထဲမှာပါတယ်လူမတက်ကအနည်းသက်ဆုံးနဲ့ကျွန်တော်တို့အလွယ်ကူဆုံးပေါ့နော်ဒါပေမဲ့လွယ်တော့မလွယ်ပါဘူးလွယ်ကူဆုံးဆွဲလို့ရတဲ့နီးပေါ့နော်အဲ့လိုလွယ်ကူတဲ့ဆိုတာကလည်းကျွန်တော်ကပြောထားတယ်ဒီ line 3 line ကိုအရင်ဆုံးစပြီးရောရှာတတ်မှသာလွယ်ကူမှာအဲ့ line 3 line ကိုကျွန်တော်တို့မရှာတတ်ဘူးဆိုရင်ဘလို့ပဲကျွန်တော်တို့လွယ်ပါတယ်ပြောအရန်ကိုခက်ခဲနေမှာပါဘယ်လိုဖြစ်သွားတယ်ဘလို့ပြောင်းသွားတယ်ဘယ်ကနေလုံသွားဒါတွေကိုမသိဘူးဆိုရင်အဲ့ဒါကကိုယ့်အတွက်အရန်ခက်ခဲနေမှာဒါကြောင့်မလို့ကျွန်တော်ကဒီ line 3 line ကိုအခုဒီမှာစပြီးရောပြပါမယ်အဲ့တော့စပြမယ်ဆိုတာကကျွန်တော်တို့ဒီအရင်ဆုံးမှာကျွန်တော်ကဒီမျက်နှာရှေ့တက်တဲ့ကပဲကျွန်တော်ဒီမျိုးလုံးရှေ့တက်တဲ့ကပဲကျွန်တော်တို့ဒီမြင်ရတဲ့ခေါင်းပုံစံရှင်အမျိုးမျိုးပေါ့နော်ဒီလိုဖြစ်သွားမယ်ကျွန်တော်ဒီလိုဖြစ်သွားမယ်ဒီလိုဒါလေးပေါ့နော်အဲ့ဒီခေါင်းပုံစံရှင်အမျိုးမျိုးကိုကျွန်တော်တို့ဒီပီအန်ဘာညာမတုံးမွေးကျွန်တော်အမြန်ဘလုံးမျိုးဆွဲလို့ရတယ်ဆိုတော့အခုထပ်ပြီးရောရှင်းပြပါဘောနော်ကျွန်တော်ရှင်းမှာဒီ lesson 2မှာရှင်းပြတာကပီအန်သုံးမျိုးကျွန်တော်တို့ဒီတေချာတိကျဆွဲရတာကလည်းကျွန်တော်အခုတော့တခုထပ်ပြီးရောအခုရှင်းပြမယ့်ဟာကပီအန်မတုံးမွေးနဲ့မြန်မြန်စံနဲ့ကျွန်တော်တို့ဒီဘလုံးမျိုးအကွာဝေးမှန်သွားတယ်ဘလုံးမျိုးကျွန်တော်တို့ဒီ half position ကိုအတိအကျယူရဆိုတော့အခုထပ်ပြီးရောရှင်းပြပြပါမယ်အဲ့တော့အဲ့ဒီမှာဒီ line 3 line ကိုအရင်ဆုံးစပြီးရောရှင်းပါဘောနော်โอเคအဲ့ကျွန်တော်ဒီ line 3 line ကိုစပြီးတော့ကကျွန်တော်အရင်ဆုံးဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ကဒီ lumens ကအများသောအဖြစ်ဒီအဝိုင်းကိုစပြီးတော့ကျွန်တော်တို့ဒီအခြေခံထားတဲ့စကယ်ပေါ့နော်ကျွန်တော်ဘာကြောင့်ကျွန်တော်တို့ဒီစကယ်ကိုအခြေခံထားလဲဆိုရင်ကျွန်တော်တို့ဒီဥကောင်းခုံပေါ့နော်ဒီအယိုးဖွဲ့သီးပုံဥကောင်းခုံမှာဆိုရင်ဥကောင်းခုံရဲ့အဲကျွန်တော်တို့ဒီ view ကိုအရှေ့တက်တက်ကကြည့်လိုက်တဲ့အချိန်မှာဆိုရင်ဥကောင်းခုံအဖွဲ့သီးပုံကကျွန်တော်တို့ဒီ subline ပုံစံနဲ့တွားပြီးတော့တူတာကြောင့်ကျွန်တော်တို့ဒီ lumens ကဒီစကယ်ကိုအခြေခံပြီးတော့ယူထားတာပေါ့နော်ဒါကြောင့်မလို့လေကျွန်တော်ဒီကိုသောက်ဝိုင်းကိုစပြီးတော့ကျွန်တော်တို့ဆွဲပြီဆိုတာနဲ့ကျွန်တော်တို့ဒါဥပေါင်းခုံရဲ့ပုံစံအကျမ်းဆိုတာကိုကသိနေပါဘောเนาะနောက်တစ်ခုကျတော့ကျွန်တော်တို့ဒီလူမစ်ကသူကဒီအထူးဆောက်တဲ့မှာရေးထားတာဘောเนาะဒီသောက်ဝိုင်းဥကောင်းပုံဒီဖွဲ့စည်းပုံမှာကဒီကတော့တော်တော်မတူဗျာအများသောအဖြစ်တော့ဒီဆောက်စကဲပုံဖြစ်တယ်ဒါပေမဲ့တချို့ဥကောင်းကုံဖွဲ့သီးပုံတွေကစကဲဖြစ်ချင်မှဖြစ်ပေါ့နော်ဒါကသူရဲ့ဒီ note ထဲမှာသူပြောထားတဲ့ချက်ပေါ့အများသောအဖြစ်ကတော့ဒီ 90% လောက်ကတော့ကျွန်တော်တို့ဒီခေါင်းတွေကဒီစကဲပုံထဲမှာတော့တွားပြီးတော့ကျွန်တော်တို့ဒီတူကြရပေါ့နော်ပြီးတော့ကျွန်တော်အရင်ဆုံးမှာဒီ center line လို့ကျွန်တော် iron line ကိုကျွန်တော်ရှာဖို့တက်ကိုအဲ့တော့ဘာကိုစပြမယ်ဆိုရင်ကျွန်တော်ဆောက်ဝိုင်းစဆွဲပြီးဆိုတာနဲ့ကျွန်တော်တို့ကဒီမှာ number 1ဖြစ်တဲ့အရင်ဆုံးဒီဆောက်ဝိုင်းရဲ့အလဲကောင် center ပေါ့နော်ဒီကောင်ဒါပဟိုကိုကျွန်တော်တို့သိရပါမယ်ဒီနားလေးမှာရှင်းပါဦးဗျာအဲ့ပဟိုကိုဘာကြောင့်သိလဲဆိုတော့ကျွန်တော်ပြန်ထပ်ပြောင်းမယ်နော်ပဟိုကိုသိရမယ်နံပါတ်1ပေါ့နော်အဲ့တော့မှတ်ထားမယ့်အရာကကျွန်တော်တို့ဒီမှာကျွန်တော်တို့စင်ချင်းရေးပြီးပေါ့နော်အဲ့တော့ဗီဒီယိုကရှေ့သွားရင်တော့လည်းနားလည်ပြီအဲ့တော့ဘာကြောင့်လဲဆိုရင်ကျွန်တော်ဒီမှာစင်ချင်းအေးဆေးလေးရှင်းပြမှာပေါ့ပြီးသွားရင်ကိုယ့်ဘာသာကိုတွေးတတ်အောင်ပေါ့ကျွန်တော်ရေးပြတာကိုပဲဆွတ်တက်လို့မရဘူးဗျာကိုယ့်ဘာကိုလည်းတွေးတတ်အောင်ဘယ်လိုမျိုးတွေးရတယ်ဘယ်လိုမျိုးအဲကျွန်တော်တို့အမြင်တွေရှိရဆိုတော့လည်းကျွန်တော်ဒီမှာထည့်ပြောပြမှာပေါ့နော်အဲ့တော့ဒါဆွဲဒါအဲ့လိုလိုက်ပြီးတော့လေ့ကျင့်ဆိုတာကဒါကျွန်တော်ပြရတော့မရမှာဗျာအဲ့တော့ကိုယ့်ဘာကိုပြန်မတွေးတတ်ဘူးဆိုရင်နောက်ထပ်ဒီကျွန်တော်ပဲဟာတဲ့ပုံစံတွေကနေမတူတဲ့ half position တွေတွေ့လာခဲ့ပြီးရှိတော့
ဆွဲထားမှာမဟုတ်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ဒီဒါလိုလိုက်ပြီးတော့ရေးဆွဲတာတဲ့သဘောတရား theory ကိုနားလည်ပါပြီဆိုရင်ကြိုက်တဲ့ပုံစံလားအမြဲတမ်းပြန်ပြီးဆွဲလို့ရတယ်။ theory ဆိုတာကဗျာကျွန်တော်တို့ဒီအမြဲတမ်းမှန်နေရဖြစ်တဲ့အတွက်ဘယ်ချိန်ပဲဖြစ်ဖြစ်ကျွန်တော်တို့အကောင်ကိုသိနေရဆိုရင်ဘယ်လိုပဲလာလာပြန်ပြီးတော့ဆွဲထားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်နံပါတ်1ကတော့ကျွန်တော်ဒီဆောက်ဝိုင်းရဲ့ဘဟုကိုဆရာဝန်လေးနဲ့ပဲမြင်ရတော့နော်။ဆောက်ဝိုင်းရဲ့ဘဟုကိုကျွန်တော်စပြီးတော့ရှာပြရပါမယ်။โอเคနောက်တစ်ခုကကျွန်တော်ဒီနံပါတ်1ကအဲ့ဆောက်ဝိုင်းဘဟုရပြီဆိုရင်နောက်တစ်ခုကျွန်တော်ဘာကိုစပြီးရှာမလဲ။ကျွန်တော်အခုဒီမှာကဒီ 3x4 view ကိုကျွန်တော်အတက်ပေါ့နော်။ကျွန်တော်ဒီဘာမှကျွန်တော်ဒါဆိုကျွန်တော်ဒီ 3x4 view ရဲ့အတဲဟိုမှာကျွန်တော်ဘာမှကျွန်တော်တို့ဒီ eye level အောက်ဖက်တွေအပေါ်ဖက်တွေမဟုတ်သေးဘူးကျွန်တော်အတဲပဲအရင်ဆုံးပြအောင်မယ်ဒီ lesson မှာကအဲ့ဒါဒါကိုနားလည်တော့ဒီကိုကျွန်တော်နောက်တဲ့ lesson မှာကကျွန်တော်တို့ဒီအဆောင်းတွေစပြမှာအဆောင်းတွေကြာနည်းနည်းလေးကျွန်တော်တို့ဒီ update တွေကနေရာပြောင်းသွားတာတွေပေါ့ကျွန်တော်ရှုပ်သွားတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီကောင်းငင်းလုံးနားလည်ပြီဆိုတော့မှဒါနောက်တဲ့ lesson ကိုလိုက်ပြီးတော့လေ့ကျင့်လို့အဆင်ပြေလိမ့်မယ်ပေါ့နော်โอเคကြောက်ကြောက်ဆောင်းဝင်ရပြီဆိုကျွန်တော်တို့ဒီမှာနောက်တစ်ခုကကျွန်တော်ဘာကိုစပ်ပြီးတော့သိရမလဲဆိုရင်ကျွန်တော်တို့ကဒီအခုကျွန်တော်ကဒီ 3x4 view ကိုစပြအောင်မှာဖြစ်တဲ့အတွက်အဲ 3x4 view ဆိုရင်ကျွန်တော်ဒီလိုပုံစံရှိမယ်ဟဲ့ဒါဆိုကျွန်တော်တို့မျိုးလုံးခြေတက်တက်ရနေပြီးတော့ဒီလိုဘေးဆောင်းလေးမြင်ရတဲ့ပုံအဲ့တော့မြင်ရတဲ့ပုံမှာကျွန်တော်နံပါတ်1ကဘာစပ်ထားမလဲဆိုရင်ကျွန်တော်တို့ဒီ center line နဲ့ကျွန်တော်လူမျက်နှာကိုတရားကိုကြည့်လိုက်မယ်ဆိုရင်လူမျက်နှာရဲ့ကျွန်တော်တို့ဒီမျက်ခုံးနှစ်ခုကြားရှိတဲ့အကွာဝေးပေါ့နော်အဲ့တော့ကျွန်တော်အဲ့မျက်ခုံးနှစ်ခုကြားရှိတဲ့အကွာဝေးနဲ့ဒီ line ပေါ့နော်ကျွန်တော်မျက်ခုံးနှစ်ခုကြားရှိတဲ့အကွာဝေးနေရာနဲ့အဲ့တော့ center line ကျွန်တော်တို့စုံသွားတဲ့နေရာကျွန်တော်ဒီနေရာကိုကျွန်တော်တို့ကစပြီးတော့ဒုတိယမြောက်ဆင်းမှာစပြီးတော့ရှာမှာဖြစ်ပါတယ်ကျွန်တော်တို့ညာ 3x4 ဆိုတာကကျွန်တော်တို့ကဒီသူကဒီနေရာယူတာကကျွန်တော်ဒီမှာ3ပိုင်းပိုင်းပြီးတော့ယူယူသွားတာ။ဒါဒီလိုဒီပိုင်းက3ပိုင်းပိုင်းယူသွားဖြစ်တဲ့အတွက်ကျွန်တော်တို့3x4ဆိုရင်တော့ကျွန်တော်တို့ဒီမှာဒီ3ပိုင်းကဒီလိုနေထားပါတော့။ညာမှာလည်းမရှိပါဘူး။ညာလာကောနော်။ဟုတ်ပြီနော်။အဲ့တော့ဒါကျွန်တော်ဒီ 3x4 အတွက်ကျွန်တော်ဒီမှာနေရာ sorry နေရာစပြီးတော့မှတ်လိုက်ပြီပေါ့နော်။အဲ့တော့ကျွန်တော်ကဒီမှာဟိုဟာ drawing level နဲ့ကနည်းနည်းလေးအခုမှပြန်ပြီးရစင်ထားဆိုနေနဲ့တိတ်ပြီးတော့ဒါတိတ်မကြသေးဘူးเนาะအဲ့တော့ကျွန်တော်ဒီမှာနေရာစပြီးတော့ကျွန်တော်တို့မှတ်ထားမယ်3x4 view အတွက်ပေါ့ဗောနော်အဲ့နေရာမှတ်ထားပြီးဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်ပြောရတယ်ဒါကကျွန်တော်တို့ဒီအဲ့တော့ center line ကျွန်တော်အပေါ်နဲ့အောက်ပြီးတော့ကျွန်တော်ဒီမှာ eye line ကကျွန်တော်တို့ကဒီ eye level အောက်တဲ့ polling bar ဖြစ်တဲ့အတွက်ကျွန်တော်ဒီမှာနည်းနည်းတက်တက်လေးပဲထားမယ်ဗောနော်ဒီမှာကျွန်တော်ဒီနှစ်ခုကိုကျွန်တော်ကစပြီးတော့ရှာပြရမယ်အဲ့တော့ center line နဲ့ကျွန်တော်တို့ဒီ eye line စုံသွားတဲ့နေရာဗောနော်အဲ့ကောင်ကိုစပြီးရှာမယ်အဲ့တော့ကျွန်တော်ကဒီမှာဗျာဒီလူမျက်နှာကအခုကကျွန်တော် 3x4 ရေးဆွဲနေရပါတော့။အဲ 3x4 ထဲသူကနေပြီးတော့ကျွန်တော်ဒီဘက်ကိုစောင်းလိုက်ဆိုရင်အဲ့ဒီနေရာကကျွန်တော်ဒီနောက်ရောက်သွားမှာပေါ့ဗျာ။အထဲကိုဝင်လာမယ်လူမျက်နှာကဒီဘက်ကိုလှည့်လာမယ်ဆိုရင်ကျွန်တော်ဒီနောက်ရောက်လာမယ်။ဒါတော့အဲ့ဒီသဘောတရားကိုတော့သိရမှာပေါ့နော်။ 3x4 ကျွန်တော်ဒီနောက်မှာစုံသွားမယ်။အခုကတော့ဒီနောက်ပဲထားမယ်။ Okay ရပြီဆိုရင်နောက်တစ်ခုကကျွန်တော်ဘာကိုဆက်ပြီးရောရှာမယ်ဆိုရင်နံပါတ်1ကဒါကုန်းလားပေါ့နော်။ Center line နဲ့ပြီးတော့ရင်ကျွန်တော်တို့ဟိုကိုရှာမယ်။ဗာလဲ Eyebrow line ကျွန်တော်တို့ EB line စုံသွားတဲ့နေရာပေါ့နော်။အဲ့ဒီနေရာကိုကျွန်တော်နံပါတ်1မှာစရှာမှာပါ။โอเคยาพี่เจอเราဒီမှာအဲ့တော့ဘာကိုစပြီးဆက်မလဲဆိုရင်ကျွန်တော်တို့အခုဒီမှာမျိုးလုံးရှိတက်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီခေါင်းဆောင်တာဘာညာမဟုတ်သေးဘူးတက်တက်ဖြစ်တဲ့အတွက်အဲ့ကျွန်တော်တို့ဒီမှာအဲ့နှစ်ခုရပြီဆိုရင်ကျွန်တော်တို့အရင်ဆုံးဘာစထည့်မလဲဆိုရင်ကျွန်တော်တို့ဒီ center line ကိုကျွန်တော်စပြီးတော့ပုံစံပေါ့မယ်အဲ့တော့မျက်စိချစ်တက်တက်မှာမြင်နေရတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ center line ကကျွန်တော်တို့ဒီမှာခုနကကျွန်တော်ဒီအလဲကောင်မှာ center ချထားတဲ့နေရာရဲ့အပေါ်နဲ့အောက်တက်တက်မှာကျွန်တော်တို့ဒီမှာ center line ကကျွန်တော်တို့ဝင်ပြီးတော့ဒီအောက်ကိုသွားဆင်းနေပေါ့နော်အဲ့ဒါတိုင်းရှာမယ်အဲ့တော့ကျွန်တော်နံပါတ်3ကကျွန်တော်တို့ center line စပြီးတော့ရှာမှာပေါ့နော်โอเคကျွန်တော်အရင်ဆုံးဒီမှာ line ထည့်ပါတော့ထဲမုတ်တက်ကကျွန်တော်တို့အရင်ဆုံးဘာကိုစပြီးတော့ထည့်မယ်ဆိုရင်ကျွန်တော်တို့ကဆက်ဝိုင်းရဲ့ဝင်ရုံးတစ်ခုကိုအရင်ဆုံးစပြီးရေးရေးလေးထည့်ထားပါအဲ့ဒါကပို့ပြီးတော့အတရာဆုံးပဲတော့ကျွန်တော်ပြီးသွားရင်ကျွန်တော်ဒီမှာဒီအပေါ်နဲ့ပေါ့နော်ဒီကောင်နဲ့ဒီကောင်နဲ့ပြန်ပြီးရှိရမယ်ဒါဆိုရင်ကျွန်တော်တို့ဒါဆက်ဝိုင်းကို၄ဘိုင်းပိုင်းထားတဲ့ဝင်ရုံးတစ်ခုပေါ့အခုကျွန်တော်အထောင်ကမိုင်းတာကျွန်တော်အလဲကမေဂျာပေါ့နော်။ Okay ကဲတော့ရပြီဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ center line စထည့်ရအောင်မယ်ဆိုရင်ကျွန်တော်ဒီကနေပြီးတော့မှကျွန်တော်တို့ကဒီမှာဒီအပေါ်ဝင်သွားမှာကျွန်တော်ဘာကိုလဲကျွန်တော်ပြောရတဲ့အတိုင်းပဲကျွန်တော် 3x4 ဆိုရင်ဒီလိုဖြစ်မယ်။အဲ့တော့ကျွန်တော်ဒီမှာဒီမှာအောက်ဖက်ဒါကကျွန်တော်တို့အလဲကောင်ကဒါဒီတုတ်ချောင်းကကျွန်တော်တို့ဒီမိုင်းတာဝင်ရိုးဖြစ်သွားမယ်။မိုင်းတာဝင်ရိုးကကျွန်တော်တို့ဒီအပေါ်မှာသွားပြီးတော့ဒီ center line ကသွားပြီးတော့စုံမယ်။အောက်မှာကျွန်တော် center line ကသွားပြီးစုံမယ်ပေါ့နော်။ Okay ကျွန်တော်ဒီကနေပြီးတော့လက်ကနေလေးပေါ့ကျွန်တော်ဒီကောင်မှာကကျွန်တော်တို့ဒီအကွေးတွေကကျွန်တော်ဗီးတိုက်ဆိုရင်ကျွန်တော် applet ဖြစ်သွားပါတော့เนาะ applet သဘောတရားပဲကျွန်တော်ဒီဒါကကျွန်တော်ဒီ sawine perspective တွေကျွန်တော်သင်တုံးကလည်းကျွန်တော်ထည့်ပြောထားပါတော့เนาะအဲ့တော့ဗီးတိုက်ဖြစ်သွားရင်ကျွန်တော်တို့ဒီ sawine နေရာမဝိုင်းတော့ကျွန်တော် applet ပုံစံပြန်ပြီးတော့ဖြစ်သွားအောင်ဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီမှာဒါကျွန်တော်ဒီ center line ကျွန်တော်စပြီးတော့ထည့်လိုက်ပြီပေါ့เนาะအဲ့တော့ဒါက center line ဆိုတာကကျွန်တော်မျက်နှာကိုအလဲကောင်းနေချမ်းပြီးတော့ယူသွားတဲ့ line ဖြစ်ပါတယ်အတဲပုံစံမှာဆိုရင်တော့ကျွန်တော်ဒီလိုပုံစံတက်တက်ဒါကကျွန်တော်တို့ဒီမျက်နှာကိုဟိုဘက်ချမ်းဒီဘက်ချမ်းဘယ်ညာချမ်းထားတာဗျာနှာခေါင်းနှစ်ခုရဲ့ဂျာနှာခေါင်းရဲ့အလဲကောင်တက်တက်ရနေဆင်းသွားတဲ့ line အဲ့ line ကကျွန်တော်ကအခု head position ကပြောင်းသွားပြီတော့ကျွန်တော်ဒီဘက်ကိုယူသွားရပါတော့။ Okay ကျွန်တော်ရေးစပြီးတော့တွေ့ပါပြီ။တွေ့ပြီဆိုတော့ကျွန်တော်အခုတက်ပြီးတော့ဘာကိုဆရာမလဲဆိုရင်နောက်တစ်ခုကကျွန်တော်တို့ဒီမှာ line ချပြီးသွားရင်နောက်တစ်ခုကကျွန်တော်တို့ဒီမှာ eyebrow line စပြီးတော့ထည့်ပါမယ်။
တော့ကျွန်တော်တို့ကအခုဒီမှာကဒီခေါင်းက 3x4 ကိုမျက်စိရှိတဲ့တဲ့မှာမြင်နေရတဲ့ခေါင်းအပေါ်လဲကျွန်တော်မဆောင်မော့မနေဘူးအောက်လဲလိုဆိုင်မနေဘူးဒါကြောင့်မျက်စိရှိတဲ့တဲ့မှာကျွန်တော်တို့မြင်နေရတဲ့လူရဲ့ဦးခေါင်းဖြစ်တဲ့အတွက်ဒီဘက်ကိုတော့ကြည့်နေပါဗျာအဲတဲ့မှာမြင်ရဖြစ်တယ်ကျွန်တော်တို့ဒီ eyebrow line ကကျွန်တော်လုံးဝအခုဒီချိန်မှာလုံးဝအတက်ပဲကျွန်တော်တို့မြင်နေရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာအနေနဲ့ကျွန်တော်တို့ဒီလာနေပြီးတော့နည်းနည်းလေးပဲ sorry လာပေါ့အော်ဒီတော့နည်းနည်းလေးမတိမသားလေးပဲကျွန်တော်နည်းနည်းလေးကွေးထားရဆိုတာကဒါကျွန်တော်အတက်ကြီးဆိုရင်လည်းရိုင်းသွားအောင်ကြအောင်ဆိုတော့နည်းနည်းလေးကွေးပေးထားရပါတော့နော်အတက်တက်တက်ပဲဒီမှာကျွန်တော်တော့ဖြစ်သွားတယ်။ Okay ဒါတော့ရပြီနော်ရပြီဆိုကျွန်တော်တို့ဒီမှာနံပါတ်4ကကျွန်တော်တို့ဒီ eyebrow line ကို EB ကို sorry EB ကဖိုက်ပေးထားတယ်။ EB ကိုစရှာမှာပေါ့နော်။ဟုတ်ပြီနော် Okay ဒါတော့4နေဖြစ်သွားပြီနော်။ Okay နောက်တစ်ခုကကျွန်တော်တို့ဒီမှာဘာကိုဆက်ပြီးရှာမှာဆိုအဲ့ဒါနှစ်ခုရပြီဆိုရင်ကျွန်တော်တို့ကအဲ့ line တွေကိုကျွန်တော်ရအောင်လုပ်ပြီးအဲ့ line ရဲ့ passport ရဲ့ဘောတွေကိုကျွန်တော်သိရမယ်။ပြောချင်တာကကျွန်တော်တို့ဒီစန္ဒလိုင်းကကျွန်တော်တို့ကဒီအရှိမှာဒါကျွန်တော်တို့မျက်စိနဲ့မြင်ရတဲ့ပတ်ချံအဲ့တော့မြင်ရတဲ့ပတ်ချံမှာသူကကျွန်တော်တို့ဒီမှာကြီးဒီလိုင်းကနောက်ကိုလိုပတ်ပြီးတော့ဒီမှာနောက်မှာဒီလိုင်းရှိတယ်ပေါ့နော်ဟောကျွန်တော်တို့ကသိရမယ့်ဟာကကျွန်တော်တို့မျက်စိရှိမှမြင်ရတဲ့မြင်းကိုလည်းသိရမလို့မျက်စိရဲ့ကျွန်တော်တို့ဒီမှာနောက်မှာကျွန်တော်ဝင်သွားတဲ့မြင်းပုံပေါ့နော်ဒီကောင်တွေရဲ့ Atlas Body ရဲ့မြင်းပုံတွေကိုလည်းကျွန်တော်တို့ကသိရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာအထင်းတော်မဆိုလို့ရေးလေးပဲဆွဲပြလိုက်မယ်အဲ့ဒီ Body ကိုသိရမှာပေါ့နော်သိမှတော့ကျွန်တော်တို့ထပ်ပြီးတော့နောက်ထပ်ထပ်ချာပါညာအဆင်ပြေမှာပေါ့ဟုတ်ပြီနော်โอเคဒါတော့ကျွန်တော်ဒီမှာနောက်ကကျွန်တော်ဝင်သွားတဲ့ app လေးကျွန်တော်တို့ဒီမြင်ပုံပေါ့နော်โอเคအဲ့တော့ကျွန်တော်အခုဒီမှာပြချင်တာကဒီ center line နဲ့ဒီ half line ဆိုတဲ့ကျွန်တော်တို့ဒီခေါင်းကိုမျက်နှာအရှိချမ်းနဲ့နောက်ချမ်းခွဲသွားတဲ့ဒီ half line line ကိုကျွန်တော်တို့ဒီ half line ပေါ့နော်ကျွန်တော်အဲ့ကောင်ကဘယ်လိုဆက်တက်နေလဲဆိုတော့ကျွန်တော်အခုပြချင်လို့ပါအဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်အဲ့တော့ကျွန်တော်တို့ကဒီ 3x4 ဒီအရှိအားဒါကကျွန်တော်တို့ဒီ center line ပေါ့နော်အဲ့ဒီ center line ကကျွန်တော်တို့ 3x4 နေရာမှာတော့ကျွန်တော်ဒီမှာကျွန်တော်ရေးပြထားမယ်ဒီမှာရေးလိုက်ပါမယ်3x4 နေရာမှာဆိုရင်ကျွန်တော်တို့ဒီ half line line ကပါเนาะကျွန်တော် half line ကလည်းကျွန်တော်လုံးဝအတူတူပြန်ပြီးတော့ဟိုဘက်မှာပြန်ပြီးတော့မြင်ရမှာအတူတူဆိုတာကကျွန်တော်ဒီမှာထပ်ပြီးတော့ရှင်းပြပါမယ်အဲ့တော့ကျွန်တော်ဒီမှာD နဲ့ကျွန်တော်ဒီ center နဲ့ကျွန်တော်ဒီမှာ quarter တစ်ခုရှိတယ်ဒီန်ချာမှာအဲ့ဒီ quarter တိုင်းကျွန်တော်တို့ဒီဘက်မှာလည်းအဲ့ဒီ half line line က half line ကကျွန်တော်တို့ဒီမှာပြန်ပြီးတော့ဒီမှာမြင်ရမှာအဲ့တော့အဲ့နှစ်ခုကအဲ့လိုဆက်ဆက်နေရဗျာ3x4အချိန် 3x4 မြင်ရတဲ့အချိန်မှာဆိုရင်အဲ့ဒီ center line နဲ့အဲ့ half line line ကကျွန်တော်တို့တက်တက်ကိုသွားပြီးတော့ကြာနေတယ်အဲပြီးမှကျွန်တော်တို့ပြောင်းတော့မှသာနေရဘလို့ရွေးဆိုတော့ကျွန်တော်ပြီးထပ်ပြအောင်ပေါ့နော်ဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်ဒီ half line line ပေါ့နော် sorry နော်နည်းနည်းလေးခြုံသွားလို့မခြုံနိုင်ရဘူးကိုကိုနေပြနေဟုတ်ပြီနော်โอเคဒါတော့ကျွန်တော်တို့ဒီမှာ half line line ဒါကျွန်တော်တို့ဒီမှာစပြီးတော့ထွက်လိုက်ပြီအဲ့တော့ကျွန်တော်တို့ဒီခုနကနောက်ဘက်ကမြင်းပုံရှိရဲ့ဘောကနေပြီးတော့ကျွန်တော် half line line ပြန်ပြီးရုပ်ရိုက်တာပေါ့နော်အဲ့တော့ဒီ half line line ကကျွန်တော်တို့ဒီမှာအဲ့တော့သူ့ရဲ့ဒါကျွန်တော်ညောတို့ 3x4 ဆိုရင်ဒါ half line line ကကျွန်တော်ဒီဘက်ကိုရောက်သွားပြီအဲ့တော့ဒီလိုပြန်ပြီးတော့တက်လာလေဒီကောင်ကဒီဘက်ကိုပြန်ကတ်အမ်းပြန်တက်ပြီးတော့ဒီဘက်ကိုရောက်လာလေကျွန်တော်တို့ဒီ center line ကနေရာစပြီးတော့ရွေ့သွားလေ half line line ကကျွန်တော်စပြီးတော့မြင်ရမယ်အတက်ပုံမှာဆိုရင် half line line ကမမြင်ရဘူး half line ကကျွန်တော်ဒီဘက်နာကွက်တီပဲအတက်ပုံမှာဆိုရင်အဲ့တော့ center line ကကျွန်တော်တို့ဒီလူရှိတဲ့တဲ့ကနေပြီးတော့စပြီးစောင်းပြီးဆိုရတဲ့အဲ half line line ကလည်းကျွန်တော်အထဲကိုကျွန်တော်တို့စပြီးတော့ဝင်လာပြီအဲ့အဲ့ double တရားလို့သိရမှာเนาะဟောကျွန်တော်တို့ကဒီ 3x4 နေရာမှာ half line line နဲ့ကျွန်တော်တို့ဒီ center line နေရာလုံးဝတစ်ထီရတဲ့တွားပြီးတော့ဟိုဘက်ဒီဘက်ကိုကျွန်တော်ညီပြီးတော့ကြာတယ်ပေါ့เนาะအဲ့တော့နောက်တစ်ခုကျကျွန်တော်တို့ဒီမှာနောက်တဲ့ double တရားတစ်ခုကအဲ့ကောင်ကအကဲပြဒီနှစ်ခုစုံတဲ့နေရာကျွန်တော်တို့ဒီ eyebrow နဲ့ကျွန်တော်တို့ဒီ center line တွားစုံတဲ့နေရာကဒီအရှိကိုနည်းနည်းလေးရောက်သွားခဲ့သည်ရှိတော့ဗောနော်ဒီနေရာမှာသွားပြီးတော့စုံတဲ့အခါမှာဆိုရင်ကျွန်တော်အခုအဲ့ဒီ double တရားကိုကြည့်တယ်ကျွန်တော်ဒီနေရာတွားပြီးတော့ဆုံလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီမှာဒါဆိုရင်ကျွန်တော်တို့ပြန်ဆုံတဲ့နေရာအဲတခုဒါဆိုရင်ကျွန်တော်တို့ half line နဲ့ sorry center line နဲ့ကျွန်တော်တို့ဒီမှာ eyebrow line ဆုံတွားဆုံတဲ့နေရာဒီနေရာပေါ့အဲတွားဆုံတဲ့နေရာမှာဆိုရင်အဲကောင်ကအရှိကိုကျွန်တော်တို့ကဒီမှာဒီကောင်က 3x4 ကနေပြီးတော့ဒီရှိကိုဒီမှာဆိုရင်ဒီမှာပဲရှိသေးတယ်ကျွန်တော်မှခဲနဲ့ထောက်ပြလိုက်မယ်ဒါကကျွန်တော်တို့ဒီ half line ပေါ့နော်အဲတော့ဒီမှာ 3x4 ပုံစံအဲတော့အကဲအရှိကိုတွားပြီးကျွန်တော်တို့ဒီမှာကြည့်ဟုတ်လားကျွန်တော်ခဲနဲ့ငယ်ဒီမှာမထောက်ထားနေရတဲ့နေရာကျွန်တော်ကဒီဘက်ကိုကျွန်တော်ကသူကဒီဘက်ကိုကတ်သွားလေလေဒီ half line ကအထဲကိုကျွန်တော်ဝင်လာလေလေပဲအဲ့တော့ပြောချင်တာကကျွန်တော်ဒီမှာဒီကျွန်တော်တို့ဒီ 3x4 ကနေပြီးတော့အရှိကိုရောက်သွားတဲ့အခါမှာဆိုရင်အဲ့တော့ကျွန်တော်တို့ half line ကလည်းကျွန်တော်တို့ဒီမှာအရှိကိုဒီလောက်နေလေးနည်းနည်းလေးပြန်ပြီးတော့ထပ်ပြီးတော့တိုးသွားတယ်ဒါတော့ပါပြီးဖြစ်သွားမယ်အဲ့အဲ့နှစ်ခုကအဲ့လိုဆက်ဆက်နေရပါတော့အဲ့တဘောတယောက်တင်ရလွယ်လွယ်လေးပါမကပ်နောက်မှကျွန်တော်ခေါင်းနေရှုပ်နေမယ်လဲလို့တော့ပြောတာပဲဆိုပြီးတော့ဟုတ်ပြီနော်အဲ့လိုဖြစ်သွားမယ်နော်ဒါအဲ့တဘောတယောက်နှစ်ခုဆက်ဆက်နေလားဒီ center line ကကျွန်တော်တို့ဒီဟိုဘက်ကိုကျွန်တော်တို့ဒီလူမျက်နှာလူတက်တက်ရနေပြီးတော့ကျွန်တော်တို့ဟိုဘက်ကိုလှဲ့လေးကျွန်တော်တို့ဒီ half line ကလည်းကျွန်တော်အထဲဝင်လာလေအော်ပြနောက်တစ်ခုကကျွန်တော်ဒီမှာအဲ့တော့ဒီ center line ကကျွန်တော်တို့ဒီအရှိတက်တက်ကိုပြန်ပြီးရောလှည့်လာလေ half line ကကျွန်တော်နောက်ကိုပြန်ပြီးကတ်သွားလေပြောချင်တာကကျွန်တော်ဒီမှာဆိုရင်
အကယ်ပြကျွန်တော်တို့ဒီဆန္နာ sorry ဒီဟိုပါဘောเนาะဒီဆန္နာလိုင်းကကျွန်တော်တို့ဒီမှာဒီနားလောက်မှာသွားပြီးတော့အကယ်ကျွန်တော်ဒီမှာသွားပြီးတော့စုံနေပါเนาะအဲမျက်နှာကကျွန်တော်အရှိတက်တက်ကိုကြာတော့မယ်နည်းနည်းလေးပဲလူရောတယ်ဒါတော့မှသွားပြီးတော့ကျွန်တော်တို့ဒီမျက်နှာနည်းနည်းလေးပဲစောင်းနေဆိုရင်ကျွန်တော်အဲ့ဆန္နာလိုင်းကလည်းကျွန်တော်တို့ဒီမှာဒီနောက်နှမပြန်ပြီးတော့ကတ်သွားမယ်ဒီနားလောက်မှာပေါ့ပေါ့ပြန်လာဒီစင်တာနဲ့ကျွန်တော်တို့ဒီ line ပေါ်ဝေးတိုင်းကျွန်တော်တို့ဒီနောက်မှာဒီနောက်မှာပြန်ပြီးတော့ပြန်ကတ်သွားမှာပေါ့ဗျာအဲအဲ့တဘောတရားပဲအဲ့နောက်ကကျွန်တော်အဲ့လိုဆက်ဆက်နေပါတယ်အဲ့ဒါကိုတီးရမှာအဲ့ဒါကိုတီးမှာကျွန်တော်လက်တန်းကောက်လို့အစီအမံပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တဘောတရားနှစ်ခုပေါ့ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီမှာအဲ့ sorry ဒီဒူကသွားပြီးတော့ဒီမလုံပြင်းနေโอเคเนาะจ้ะไอ้นึกว่าอะไรสะสะนี่แหละเนาะเออเราเจอดีเซนเตอร์ไลน์ก็เราดีมาเอาอแท้ก็วนลาเลยๆเราดีฮับไลน์ก็นอกก็กัดตัวเลยๆเซนเตอร์ไลน์ก็เราดี 3x4 วิวก็ณีพี่รอมานอกก็ยกตัวได้เฉยมาส่วนเราดีฮับไลน์ก็เลยเรา 3x4 ไอ้ชื่อก็กัดกันมาเนาะเออ 3x4 วิวมาส่วนเราไอ้นึกว่าลงว่าก็กดติดตัวพี่จ่ายเนาะเนาะไอ้ตะบอเตียก็ตีมาเราเลยสับพี่รอแชร์ให้เอาဖြစ်ပါတယ်เออดีเซนเตอร์ไลน์ก็เราไอ้บรอก็เราฮับไลน์ก็บาจะแชร์เลยส่วนเราฮับไลน์ก็ตีมาซะเราไอ้กล่อง3วงพี่เรานอกแท้เราดีมาซาเกตตะคู่ถัดพี่รอเทลงมาเนาะအဲ့ဒါတော့ကျွန်တော်လက်တန်းဆွဲဖို့အတွက်ကိုကျွန်တော်ဒီအခြေခံတည်ရမယ်နောက်ထပ်ဒီသဘောတရားတွေပေါ့နော်အဲ့တော့ဒီကောင်တွေကဆက်ဆက်နေပါလေဟုတ်ပြီနော်ကဲတော့ရပြီဆိုကျွန်တော်တို့ဒီဘက်ပုံမှာကျွန်တော်ဆက်ပြအောင်ပေါ့နော်โอเคကျွန်တော်အခုဒီမှာအဲ့3x4 ကိုကျွန်တော်နည်းနည်းလေးပြန်ပြီးတော့နေရာချလိုက်ပါဗျာဟောအရင်ဆုံးကကျွန်တော်ဒီမှာနံပါတ်1အဆင့်ဖြစ်တဲ့ဒီကောင်ပြန်ပြီးချုပ်ရအောင်ပေါ့နော်နံပါတ်1ဆင့်ပြကျွန်တော်စင်တာကိုရှာစားရှာမယ်ရှာပြီးတော့ကျွန်တော်ဒီဆုံးဘာလို့လဲဆိုရင်ကျွန်တော်ဒီမှာဝင်ရုံးနှစ်ခုသာစပြီးတော့ထည့်ထားလိုက်ဗျာအဲ့ဒါပို့ပြီးတော့အဆင့်ပြလိမ့်မယ်ပေါ့နော်ဟောကျွန်တော်ဒီမှာဒါဆိုရင်ကျွန်တော်မေဂျာဝင်ရုံးနဲ့ကျွန်တော်အထောင်ဖြစ်တဲ့မိုင်နာဝင်ရုံးအဲကျွန်တော်အဲ့နှစ်ခုကိုစပြီးတော့ရှားလိုက်ပါကျွန်တော်ဒီမှာရေးရေးလေးပဲဆွဲထားလိုက်ပါတော့ line တွေရင်းချုပ်ပါလို့ဟောရှားရမယ်ရှားပြီးသားပြီဆိုရင်ကျွန်တော်တို့ဒီကကျွန်တော်တို့ဒီမှာအဲတော့ 3x4 ဆိုတော့ကျွန်တော်တို့ဒီဂျားဲမှာကျွန်တော်တို့ရှိနေမယ်အဲဟုတ်ပြီဟောကျွန်တော်ဒီမှာဒီနေရာမှာကကျွန်တော်တို့ဒီ I'm bro line နဲ့ကျွန်တော်တို့ဒီ center line သွားပြီးရအောင်နေနေရာဖြစ်တဲ့အတွက်အဲ့မှာကျွန်တော်နေရာမှတ်မယ်ဒါကကျွန်တော်အရင်ဆုံးဘာစားဆွဲမယ်ဆိုရင် I'm bro line ကို sorry center line ကိုကျွန်တော်တို့စပြီးတော့ရှားမယ်ဒါပဲပေါ့နော်ကျွန်တော်အဲ့အစင်းတွေကိုသိနေရင်ရပါကျွန်တော်ဒီမှာ center line စပြီးတော့ထည့်အဲ့တော့ဘာမှသွားပြီးတော့ဟိုမှဖြစ်နေ center line ကကျွန်တော်စပြီးတော့ထည့်အဲ့ဒါအမှန်ဆုံးပဲ center line ကမှသွားပြီးတော့မရှာရင်တော့ကျွန်တော်တို့အရင်ဆုံးတရားအရင်ဆုံးစထည့်ရမှာက center line ပဲ center line ရပြီဆိုကျွန်တော်ရပြီဗျာအဲ့ဒါစရှာရပြီရပြီဆိုကျွန်တော်ဒီမှာနောက်တစ်ခုကကျွန်တော် 3x4 ဆိုရင်ကျွန်တော်တို့ကတီးရမယ့်ဟာကဒီဟိုဘော half line ကကျွန်တော်တို့ဒီမှာလဲ quality သွားပြီးတော့သူလဲဒီမှာသွားပြီးတော့ရှိနေမှာအတူတူသွားကြနေမှာသူနှစ်ခုကအဲ့ဒီတော့သွားပြီးရရှိနေပါတော့เนาะဒါကကျွန်တော်ကအတူတူသွားပြီးကြာနေမယ်ဒီမှာကျွန်တော်တို့ applet ကသွားပြီးတော့ခြုံလို့မရပါဘူးကျွန်တော်တို့ perspective ပါတာဖြစ်တဲ့အတွက်ကျွန်တော် applet ကကျွန်တော် down grade နေပါမယ်အဲ့တော့ applet ခြုံတာတွေဆိုရင်တော့ကျွန်တော်တို့မှားပါတယ်เนาะ applet ကကျွန်တော်တို့သွားပြီးတော့ဘယ်တော့မှသွားပြီးတော့မခြုံပါဘူးဒီ down နေမှာသွားပြီးတော့ခြုံရင်းဖြစ်နေပါအောင်เนาะအဲ့တော့ကျွန်တော်တို့ဒီအဲ့ခြုံတာတွေကိုမှန်ပါတယ်ဆိုပြီးတော့ဟိုဟာတည်နေတယ်အဲ့တော့အဲ့ဒါကလုံးဝကိုမှားနေတယ်နီးပါเนาะ applet ကကျွန်တော်သွားမခြုံတော့ဟုတ်ပြီနော်โอเคရပြီကျွန်တော်တို့ဒီမှာကဲတော့ရောဇူးကန်ဖို့အဲ့တော့ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီမှာ I'm Blue Line အဲ့တော့ကျွန်တော်တို့ဒီမှာစားပြီးတော့အဲ့တော့ထည့်မယ်ပေါ့နော်ကျွန်တော်တို့ကတက်တက်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ I'm Blue Line ကကျွန်တော်တက်တက်ပဲပြန်ပြီးတော့မြင်ရမယ်အဲ့တော့နည်းနည်းလေးတော့မတိမတာလေးပဲကွေးထားဗျာဒါကတော့ကျွန်တော်တို့နည်းနည်းလေးသဘောတရားလေးပေါ်သွားမှာပေါ့နော်ဒီလိုလေးနည်းနည်းလေးပေါ့မတိမတာလေးပဲတက်တက်ထည့်လိုက်ရပါဦးဟုတ်ပြီနော်โอเคတော့ရပြီဆိုကျွန်တော်တို့ကကျွန်တော်တို့ဒီမှာကဲတော့ဒါ 3x4 view ဟုတ်ပြီโอเคကျွန်တော်အခုဒီမှာအဲ့တော့ဒီ center line နဲ့ကျွန်တော်တို့ဒီပြောင်းသွားတဲ့ဟာကိုကျွန်တော်တို့ဆက်ပြောင်းလာမယ်။နောက်တစ်ခုကကျွန်တော်တို့ဒီမှာအဲ့တော့ဒီ 3x4 ကနေပြီးတော့ကျွန်တော်ကဒီဘက်ကိုဗျာကျွန်တော်မျက်နှာကိုကျွန်တော်နည်းနည်းလေးထပ်ပြီးတော့ဒီဘက်ကိုလှည့်လိုက်မယ်။လှည့်တဲ့အချိန်မှာကျွန်တော်တို့ဒီ line တွေဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်ထပ်ပြီးတော့ရှာပါတော့။နောက်ကျွန်တော်အရင်ဆုံးဆက်ရှာမယ့်ဟာကကျွန်တော်တို့ဒီမှာအဲ့တော့ center line ကို center ကိုဆက်ရှာမယ်။အဲ့တော့ပြီးသွားရင်ကျွန်တော်တို့ဒီဝင်ရုံးနှစ်ခုဖြစ်တဲ့ major နဲ့ minor တွေကိုဆက်ပြီးတော့ထည့်မယ်။နောက်ကျွန်တော်အလဲရတော့ကျွန်တော်တို့ဒီ major လို့သတ်မှတ်လို့ရတယ်။ဟုတ်ပြီနော်။နောက်ကျွန်တော်ဒီမှာနည်းနည်းထည့်အောင်လုပ်ပြန်ဆွဲပေးလိုက်မယ်ခင်ဗျာ။ရေးလေးဆိုမမြင်အောင်ဆိုလို့အဘိဓါနောက်တစ်ခုကျွန်တော်တို့ဒီမှာအထောင်ကိုထပ်ပြီးထည့်မယ်ဒါကျွန်တော်ဆက်ဝိုင်းမှာရှိရမယ့်ကျွန်တော်မေဂျာမိုင်နာဝင်ရုံးတစ်ခုပေါ့ဒါကျွန်တော်ရှေ့မှာဒီကက်ပီပညာနာစီစဉ်အခြေခံသင်္ကန်းလာဒီမှာကျွန်တော်ထည့်ပြီးတော့ပြထားပြီးသားโอเคကျွန်တော်အခုဒီမှာရပြီဆိုကျွန်တော်နံပါတ်1ဖြစ်တယ်ကျွန်တော်ဆက်ဝိုင်းကိုထည့်ပြီးလိုက်ဆိုရင်ကျွန်တော်တို့စန္ဒာလိုင်းနဲ့အိုင်ဂရိုးဆုံတဲ့နေရာကျွန်တော်အခုဒီမှာတက်တက်ပဲမဆောင်သေးဘူးမဆောင်တက်တက်ပဲအဲ့တော့မျိုးလုံးတက်တက်ပဲခေါင်းကလည်းတက်တက်ပဲလှည့်သွားဖြစ်တဲ့အတွက်ကျွန်တော်အခုဒီမှာ 3x4 ကနေကျွန်တော်အရှိကိုဒီနားလောက်ကိုကျွန်တော်တိုးလိုက်မယ်ဒီမှာကျွန်တော်နှစ်ခုဆုံတဲ့နေရာကိုကျွန်တော်မှတ်လိုက်ပြီမှတ်လိုက်ပြီဆိုကျွန်တော်ရပြီဆိုရင်အဲ့တော့ဘာစားထားမလဲဆိုရင်ကျွန်တော်တို့ကဒီမှာအော်ဆန္ဒလိုင်းကိုစပြီးတော့ထဲဒါပဲသဘောတရားပေါ့နော်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီမှာဒီဘောနေပြီးတော့ကျွန်တော်ဒီဆန္ဒလိုင်းကိုစပြီးတော့ဒီကနေပြန်ပြီးတော့ထဲဟုတ်ပြီနော်โอเคရပြီနောက်တစ်ခုကကျွန်တော်ဒီမှာအဲ့တော့ရပြီဆိုရင်ဘာကိုထပ်ချောင်းလဲဆိုရင်ကျွန်တော်တို့ဒီမှာ I'm Blue Line အိမ်လေးကကျွန်တော်ဒီမှာ
တက်တဲ့မြင်ရတာဖြစ်တဲ့တော့ကျွန်တော်ဒီမှာ Iron Line ကလည်းကျွန်တော်တက်တဲ့ဒီမှာသွားပြီးတော့ส่งသွားမယ်ဟုတ်ပြီเนาะ Okay Iron Line ရပြီရပြီတော့ကျွန်တော်နောက်တစ်ခုကကျွန်တော်ဒီမှာအဲ့တော့ဘာကိုဆက်ပြီးတော့ရှာရအောင်လဲဆိုရင် Iron Line ရပြီဆိုတော့ကျွန်တော်တို့တည်ရမယ့်ဟာကကျွန်တော်ဒီမှာနောက်ဆုံးတစ်ခုကဒီအရေးကြီးဆုံး Line 3 Line တွေကကျွန်တော်တို့ဒီ Half Line ပေါ့เนาะ Okay ကျွန်တော်ဝင်းလိုက်ကပြောဆိုပဲဒီမှာကျွန်တော်တို့ကဒီဟာအတဲကျွန်တော်တို့ဒီ Dawson 3x4 2x4 နေပြီကျွန်တော်တို့ဒီမှာကျွန်တော်ကဒီရဲ့ဆောင်းဝိုင်းရဲ့နှခမ်းလားဒါပြောချင်တာကဒါဆောင်းဝိုင်းနှခမ်းကျွန်တော်ဒီလောက်ပေါ့เนาะဒီလောက်ကတ်သွားပြီအဲဒီလောက်ဖြစ်သွားပြီအတက်တက်တဲ့ပဲဒီမှာတက်လားကျွန်တော် half ကျွန်တော် iron line ကကျွန်တော်အတက်ပဲမြင်နေရတယ်အခုကကျွန်တော်ဒီမှာဒီ snare line ကကျွန်တော်ဒီနားကိုကတ်သွားပြီဒီမှာကျွန်တော်ဆောင်းဝိုင်းနှခမ်းကဒီဟာเนาะ snare line ကကျွန်တော်ဒီနားကတ်သွားပြီဆိုရင်ကျွန်တော်ဒီမှာကြည့်လိုက် half line ကကျွန်တော်အထဲကိုဝင်သွားပြီအဲ့တော့အဲ့ဒီဝင်သွားတဲ့အပွားဝေးကကျွန်တော်ဘယ်လောက်ထိဝင်သွားလဲဆိုတော့ကျွန်တော်ဒီမှာတော့ share ပြလောက်မှာပေါ့เนาะအဲ့တော့အဲ့ဒါခါနေနေလေးအရေးကြီးတယ်ဒီရေးဆိုတာကကျွန်တော်တို့ကိုထက်ဟိုဘယ်လိုပြောရမလဲဒီဟိုအများကြီးကျွန်တော်တို့ကြာဒီကိုအခုပေါ့နော်ကိုဆွဲနေတာထဲပို့ပြီးတော့အများကြီးရကျင်တယ်အများကြီးကျွန်တော်တို့ဒီလုတ်ပြကျင်တယ်လက်တန်းကိုတကယ်လေးကျင်နေတယ်ဆိုရင်တော့ဒီကောင်တွေကအခြေခံဖြစ်တဲ့အတွက်ဟိုလေးကျင်ဖို့အတွက်ကိုလည်းမပြင်းနဲ့ရအောင်လေးကျင်ဖို့အတွက်ကိုလည်းမပြင်းနဲ့ကျွန်တော်ဒီမှာပြောထားတဲ့ပုံထက်အများကြီးကိုယ့်ကိုစဉ်းစားပြီးတော့ဆွဲကြည့်မယ်ပေါ့နော်โอเคကျွန်တော်တို့အခုဒီမှာဒီကောင်ပြောင်းသွားပြီ။ဟုတ်ဆေကျွန်တော်တို့ဒီမှာထွက်လာ။အဲ့တော့ဒီမှာပြောင်းသွားတဲ့ခါမှာကျွန်တော်တို့ဒီ half line ကအတိအကျဘယ်လိုပြန်ရှာမလဲ။အဲ့ဒါကိုကျွန်တော်ခုထပ်ပြောင်းပါတော့။ဒီကောင်တော့တိပြီ။ဒီကောင်ကတိတ်ပြီးတော့2ဆန်းမရှိဘူးတကယ်တော့ရှာကြလည်းမလိုဘူးဒီကောင်က 3x4 မှာဆိုရင်ကျွန်တော်လုံးဝကိုအဲ quality သွားပြီးတော့တန်းနေတယ်โอเคကျွန်တော်အခုဒီမှာထပ်ပြောင်းသွားပြီဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ဘာစပြီးတော့ရှာမလဲဆိုကျွန်တော်တို့ကဒီမှာအော်ဒီ limit gate သဘောတရားကကျွန်တော်တို့ဒီဂျာထဲမှာဆိုရင်ကျွန်တော်လည်းကပြောဆိုပေါ့နော်3ဘိုင်းပိုင်းပြီးတော့ကျွန်တော်တို့ရှိနေမှာပေါ့နော်ဒီနားလာမှာပြီးတော့ကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်တို့ကဒီမှာတစ်ချက်နှစ်ချက်သုံးချက်အမ်းကျွန်တော်သုံးပုံပုံထားမယ် 1x3 1x3 အဲ့လိုမျိုးရှိနေမှာတော့ဒါလူမိကဲကျွန်တော်တို့ဒီသူ့ရဲ့ဟပ်ပိုတချင်ယူတဲ့သဘောတရားကကျွန်တော်အဲ့လိုမျိုးသူကဒီမေဂျာနဲ့မိုင်နာဝင်ရိုးပေါ်မှာအပေါ်တချမ်းမှာဒါတချမ်းရှိပေါ့ဗျာအဲ့ဒီမေဂျာကကျွန်တော်ဒီ sorry ဒီမိုင်နာဝင်ရိုးပေါ်မှာကျွန်တော်တချမ်းဆိုရင်ကျွန်တော်အဲ့တချမ်းကကျွန်တော်ဒီမှာဒီလို3ဘိုင်းရှိရမှာဒါအပေါ်လုံးလိုက်ဆိုရင်ဗျာကျွန်တော်တို့ဒီဟိုဟဲလိုင်းပေါ့နော်ဒါတွေကကျွန်တော်ရှေ့မှာထည့်ပြပြီးသားအဲ့တော့3ဘိုင်းကျွန်တော်တို့ဒီမှာကိုကခွဲထားတယ်ရမှာပေါ့နော်နှစ်ဘိုင်းကြောင်းလိုက်တော့အဲ့လိုမျိုးလိုက်ပြီးတော့အဆက်တွေချရမှာမလို့နော်အခုကတော့စပြီးတော့လေ့ကျင့်တာဖြစ်တဲ့အတွက်အဆက်တော်နည်းနည်းလေးချပြပဲโอเคကျွန်တော်အခုဒီမှာဆိုရင်ဟိုဒီနားမှာခဏလေးရှင်းနားမှာကျွန်တော်အဆက်နည်းနည်းလေးရောနေလို့ဒါကကျွန်တော်ဒုတိယမြောက်ဆက်ရှိရနေတာပေါ့နော်တော့ကျွန်တော်တို့ကအခုဒီမှာ3ဘိုင်းမှာဆိုရင်တဘောတော့ကျွန်တော်ဒီဘက်မှာကိုကျွန်တော်ဒုတိယမြောက်အဆက်ကိုအရှိကိုကျော်သွားတယ်ဆိုရင်ကျွန်တော်တို့ကလည်းဒီဘက်မှာ half line ရှာတဲ့ခါမှာဆိုရင်ကျွန်တော်တို့ကအဲ့တော့ဘာကိုဆက်ပြီးတော့ကျွန်တော်တို့တိရမဆိုရင်ခုနကကျွန်တော် 3x4 ဆိုရင်ကျွန်တော်ဒီကြားထဲမှာသွားပြီးတော့ဝင်တယ်ဘုကကျွန်တော်ဒီအရှိကိုရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီနဲ့ဂျားအကွာဝေးကျွန်တော်ဟုတ်ပြီနော်ကျွန်တော်ဒီမှာဒီနဲ့ဂျားအကွာဝေးနဲ့အတိုင်းပဲကျွန်တော်တို့ဒီမှာဒီနောက်ဒီနဲ့ဂျားအကွာဝေးတိုင်းကျွန်တော်တို့ဒီနဲ့ဂျားမှာအကွာဝေးတစ်ခုမှတ်မယ်ဟုတ်ပြီလားကျွန်တော်ဒီမှာဒီကနေပြီးတော့အကျွန်တော်ဒီမှာနောက်ထပ် line ပြန်ပြီးတော့ထည့်လိုက်ပြီဆိုရင်ဒါကကျွန်တော်တို့ half line ပေါ့နော်ဒီမှာကြည့်ပါမယ်ဒီမှာလည်းကျွန်တော်တို့ဒီမှာ center line ကဒီဘက်ကိုသွားပြီးဆိုရင်ဒီနားလောက်ကတ်သွားပြီးဆိုရင်ကျွန်တော်တို့ဒီမှာဒီ half line ကဒီမှာဒါဆိုရင်ပြကျွန်တော်တို့ဒါဝင်ရိုးတွေ့လားအဲဒါကျွန်တော်တိတာထင်အောင်ပြရအောင်နော်ဒါဆိုရင်ကျွန်တော်တို့ဝင်ရိုးအဲ့တော့ဝင်ရိုးရဲ့ကျွန်တော်တို့ဒီမှာဒီအရှိနာကိုလုံးဝကတ်လာပြီတွေ့ရနော်အဲ့တော့ကျွန်တော်ဒါဒီသဘောတရားကိုကျွန်တော်တို့ကတိနေမှအဆင်ပြေမှာပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ဒီအဲ့တော့ half line နဲ့ကျွန်တော်တို့ဒီ center line ပြီးသွားရင်ကျွန်တော်တို့ဒီ iron blue line တွေရဲ့ကျွန်တော်ဆက်ဆက်နေတဲ့သဘောတရားသုံးသဘောတရားတွေပေါ့နော်အဲ့တော့အဲ့ရတွေကိုတိမှသာကျွန်တော်တို့လည်းပြန်ပြီးတော့ဆွဲတဲ့ခါမှာဒီ line 3ကိုရှာတက်ပြီးဆိုမှကျွန်တော်နောက်တဲ့ subline တွေထပ်ရှာတယ်မယ် subline တွေထပ်ရပြီးဆိုမှကျွန်တော်တို့ဒီ main row တို့ဘာလို့ညာတို့ထပ်ပြီးတော့ပြီးမယ်အဲ့တော့အခုလည်းကျွန်တော်တို့တိနေပါပြီဒီ center line sorry center line ပြောင်းပြီကျွန်တော်ဒီ half line ကကျွန်တော်တို့ရှာတွေ့တော့ဆိုရင်ဒါကျွန်တော်တို့ဒီ main row ဆင်းရမယ့်နေရာဆိုကျွန်တော်တို့သိပါပြီကျွန်တော်ပြောချင်တာကဒီကနေကျွန်တော်တက်တက်ဆင်းလိုက်ပြီဆိုရင်ဒါဆိုရင်ကျွန်တော်တို့ဒီတက်တက်ပြီးတော့ကျွန်တော်ဒီမှာမေယိုပြီးတော့ကျွန်တော်ဒီကနေပြီးကျွန်တော်မေယိုပြန်ပြီးတော့ကျွန်တော်ပြန်ထွက်လို့ရတယ်ပေါ့နော်။နောက်ထပ်ဆက်ဝိုင်းတစ်ခုထည့်ပြီးပေါ့ဗျာ။ဟုတ်ပြီနော်။ဟုတ်ကဲ့နောက်တစ်ခုကကျွန်တော်ဒါဆိုရင်တော့ဒီ3ခုဆက်တဲ့နေရာကိုတော့နည်းနည်းလေးတိပြီးတော့ပြောင်းလဲပါမယ်။အတက် Okay နောက်တစ်ခုကကျွန်တော်အခုဒီထဲမှာကျွန်တော်ဒီအထဲကိုတော့နည်းနည်းလေးပြန်ပြီးတော့ဝင်ပါဗျာ။ကျွန်တော်ဒီစင်မာမျက်နှာကဒီဘက်ကိုနည်းနည်းလေးပြန်လှည့်လာမယ်။အော်ကျွန်တော်ဒီမှာမြားလေးထိုးပေးထားမှာပေါ့နော်။အဲ့တော့ဒီကောင်ကကျွန်တော်ဒီဘက်ကိုမျက်နှာကဒီဘက်ကိုကျွန်တော်လှည့်နေတယ်ဒီကကျွန်တော်လုံးဝဟိုဘက်ကိုကျွန်တော်လှည့်ထားသွားမယ်အခုကကျွန်တော်ဒီထက်ကိုနည်းနည်းလေးပြန်ဝင်လာမယ်အခုကျွန်တော်အရင်ဆုံးအစင်းဖြစ်တဲ့ကျွန်တော်တို့ဒီမှာဆန္ဒာကိုစပြီးတော့ရှာမယ်ဘဟုပေါ့နော်โอเคရပြီဆိုကျွန်တော်တို့ဒီမှာအဲဝင်ရိုးနှစ်ခုဖြစ်တဲ့ minor နဲ့ major နဲ့ကိုစပြီးတော့ထည့်ပါမယ် drawing board ကလှုပ်စီလှုပ်စီဟောပြီနော်ပြီးတော့ကျွန်တော်ဒီမှာအဲ account နှစ်ခုကိုကျွန်တော်စထည့်ထားတာကဒါလုံးဝအသေးချာဆုံးပဲဗျာဟုတ်ပြီနော်โอเคရပြီကျွန်တော်တို့ဒီမှာနောက်တစ်ခုပါရှာမလဲဆိုရင်ကျွန်တော်တို့ဒီမှာ iron bro နဲ့ sander နဲ့送နေနေရကျွန်တော်အခုဒီမှာဒီအထဲကိုကျွန်တော်ဝင်သွားပြီတက်တက်ပဲเนาะကျွန်တော်အခုခဏပြောထားသူခေါင်းကကျွန်တော်ဒီလိုမလဲသေးဘူးအောက်ကနေပင့်ကြည့်ရလို့အပေါ်ကနေလို့စီးကြည့်ရလို့လည်းမပါသေးဘူးအဲ့ဒါကနောက်တဲ့ lesson မှာမှတ်ပါအောင်အဲ့ကြရင်ကျွန်တော်ကဒီမှာလူမျက်နှာ model နဲ့ပါတစ်ခါလေးပြအောင်ပေါ့เนาะကျွန်တော်အရင်အစတော့ကျွန်တော်ဒီမှာ model နဲ့တစ်ခါပြပေါ့ဒါပေမဲ့ဒီခေါင်းက model နဲ့ပြတာအဲ့လောက်ထိမလိုသေးဘူးပေါ့เนาะဒီတိုင်းပြောရင်နားလည်မယ်ထင်လို့ကျွန်တော် model မထည့်တော့ဘူးပေါ့
အဲကျွန်တော်တို့မှာဒီထဲကိုကျွန်တော်တို့ဒီမှာစပြီးတော့ဝင်မယ်ကျွန်တော်အခုဒီမှာပဲစပြီးမှမလဲဆိုရင်အဲဒီနားလောက်ပေါ့နော်ဒီနားလောက်ကတ်လိုက်မယ်ဗျာဒီနားလောက်ကတ်လိုက်မယ်ဒီမှာကျွန်တော်တို့ iPhone နဲ့စုံမယ်နေတာပေါ့နော်โอเคရပြီဆိုကျွန်တော်တို့အခုဒီမှာအဲ့တော့အရင်ဆုံးဘာစရမယ်ဆိုရင်ကျွန်တော်တို့ကပြောသလိုစန်တလိုင်းစပြီးတော့ထည့်ပါမယ်မျက်နှာရဲ့အလဲကောင်းနေဖြတ်ချသွားတယ်မြင်ပေါ့ဗျာငါပြောကြောင်းဒီကောင်စပြီးတော့ထဲပါတော့ဟဲ့ဒီကောင်ရပြီဆိုရင်ကျွန်တော်ကအခုဒီမှာဘာကိုဆက်ပြီးတော့ရှာမလဲဆိုရင်ကျွန်တော်တို့ဒီမှာ center line ရပါပြီဟုတ်ပြီဆိုကျွန်တော်တို့ဒီမှာနောက်တဲ့တစ်ခုကသူ့နဲ့ဆက်ဆက်နေရကတော့ဒီမှတ်ထားတဲ့အဆက်က center line နဲ့ကျွန်တော် iPhone နဲ့ဖြတ်သွားတဲ့နေရအဲ့တော့ကျွန်တော်တို့ဒီမှာဒီကလေးဖြတ်ပြီးကျွန်တော်တို့အခုကကျွန်တော်တို့ဒီမှာတက်တက်ဆွဲနေရဖြစ်တဲ့အတွက်ညနာချင်းတက်တက်မှာမြင်နေရဖြစ်တဲ့အတွက်ကျွန်တော် iPhone ကလည်းတက်တက်ဒီလိုတက်တက်ပဲပြန်ပြီးရှိနေမှာပေါ့နော်ဟုတ်ပြီနော်โอเคရပြီကျွန်တော်နောက်တစ်ခုကကျွန်တော်ဘာဆက်ပြီးတော့ရှာမလဲဆိုရင်ကျွန်တော်နောက်ဆုံးကြံတဲ့ဒီအရေးကြီးတစ်ခုဖြစ်တဲ့ကျွန်တော်တို့ half line အဲ့တော့ကျွန်တော်လည်းကပြောလို့ပဲကျွန်တော်တို့ကဒီမှာသူကအထဲကိုဝင်လာလေကျွန်တော်တို့ half line ကနောက်ကိုကက်ကက်သွားနေမယ်။အဲ့တော့ကျွန်တော်ဒီမှာကြည့်တာဒီမှာကျွန်တော်တို့ဒီမှာအကွာအဝေးတစ်ခုရှိရင်ဒီ center နဲ့ကျွန်တော်တို့ဒီနဲ့ကြားကွာဝေး။အဲ့တော့ကျွန်တော်အဲ့တိုင်းပဲကျွန်တော်တို့ကဒီမှာဒီနဲ့ကျွန်တော်တို့ဒီမှာအကွာအဝေးတစ်ခုဒီနားမှာမှတ်လိုက်မယ်။ပြီးသွားရင်နောက်တစ်ခုကကျွန်တော်တို့ဒီမှာဒီကနေပြီးတော့ပြန်ပြီးတော့ဒီမှာပြန်ကွေးကွေးလေးပြန်ထည့်လိုက်ရအောင်။ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီကောင်ကကျွန်တော်တို့ဒီ half line ဖြစ်သွားမှာဗျာကျွန်တော်တို့ဒီမျက်နှာရဲ့အရှိန်အနောက်ကိုဖြတ်ချသွားတယ်မြင်နော်ကျွန်တော်တို့ဒီ center line ကကျွန်တော်မျက်နှာကိုအလဲကောင်ခွဲချသွားတယ်မြင်အဲအလိုမျိုးမြန်မာလိုမှတ်ရင်မှတ်ဗျာကြိုက်လို့မှတ်ဗျာကျွန်တော်ပြောတဲ့တော့အစီအပြေတော့မှတ်လိုက်တော့နော်အဲ့တော့ကိုနားလေကိုပါကိုမှတ်တာကိုနားလေရပြီဗျာတကယ်သူများသိကြမယ်ကိုပါကိုတင်ရတယ်ဟုတ်တယ်နော်ကျွန်တော်ကကျွန်တော်သိလို့ပြန်ရှင်းပြရဲကိုကလည်းကိုနားလေလို့ပြန်ပြမှတ်ဗျာဟုတ်ပြီနော်ကဲတော့ကျွန်တော်ဒီမှာရပြီဆိုရင်မှကြီးကျွန်တော်ပြန်ပြောပြမယ်ကျွန်တော်အခုဒီမှာဒါဆိုရင်ကျွန်တော်တို့ဒါဝင်ရိုးကျွန်တော်တို့ဒီဟိုပါဗောနော်မေဂျာဝင်ရိုးအဲ့တော့ sorry အမိုင်လာဝင်ရိုးမိုင်လာဝင်ရိုးကကျွန်တော်အခုဒီမှာဒီနှစ်ခုဆုံးနေတာကကျွန်တော်အလဲကတ်သွားပြီဆိုရင်ကျွန်တော်တို့မှကြည့်လိုက်ဒီမှာတက်လာဒီမှာကျွန်တော်ဆန်နာလိုင်းကကျွန်တော်ဒီနာမှာကျွန်တော်ဒီတက်တက်ရချင်းဒီမှာကြည့်လိုက်ဒီမှာတက်တော့နည်းနည်းလေးကွာပြီးဒီမှာမြင်ရတွေ့တယ်နော်ဒီမှာဒါကကျွန်တော်တို့ဒီဆက်ဝိုင်းကဲနှခမ်းနည်းနည်းလေးကွာပြီးတော့မြင်ရတယ်အဲ့တော့အဲ့တို့ဆက်ဆက်နေရပါဗောနော်အဲ့တော့ကကျွန်တော်အလွယ်ချာဘူးကကျွန်တော်အလိုပဲမှတ်လို့ရတယ်ဟိုသူကတချမ်းနဲ့တချမ်းကသဘောတရားဆက်နေဥပမာဆိုရင်ကျွန်တော်ဒီမှာခွဲကကျွန်တော်ဒီမှာရှာပြသွားတာကကျွန်တော်ဒီနဲ့ဒီကြပါဝေးမှာကျွန်တော်တို့ဒီနဲ့ရပြန်ချာပေါ့နော်အဲ့လိုမင်းရှာခြင်းဆိုရင်ကျွန်တော်တို့ဒီဆန်နာနေပြန်ကြည့်လို့ရတယ်ဒီဆန်နာနေပဲကျွန်တော်ဒီမှာအကွာဝေးတစ်ခုရှိတယ်ဟိုဒီမှာဗျာဒီကြားထဲမှာအကွာဝေးတစ်ခုရှိတယ်အဲ့ဒီအကွာဝေးအတိုင်းနော်ဒီမှာဒါအကွာဝေးတစ်ခုရှိတယ်အဲ့ဒီအကွာဝေးတိုင်းကျွန်တော်ဒီဘက်ကနေဒီကနေပြန်ဆက်ပြီးတော့ဒီကြားထဲမှာအကွာဝေးတစ်ခုပြန်မှတ်ပြီးတော့ပြန်ဆွဲလိုက်ရတယ်အတူတူပဲအဲ့ဒီသဘောတရားပေါ့နော်အဲ့တော့တို့နှစ်ခုကအဲ့လိုဆက်ဆက်နေရနော်ကျွန်တော်ဒီနဲ့ဒီကြားအကွာဝေးတိုင်းကျွန်တော်ဒီနဲ့ဒီကြားမှာအကွာဝေးတစ်ခုမှန်ပြီးတော့เนี่ยชาบิโอไลน์เปลี่ยนมาแล้วส่วนเราเนี่ยมาเอาไลน์ต้องอยู่อย่างเนาะเอาดีกว่าส่วนเราดิชื่อแต่ๆโบเนเนเล่เปลี่ยนไปแล้วเนเนเล่กัดตัวไปเนาะงานดีอ่ะไลน์ต้องกว่าโอเคเอาถ้าเราโคบักโกเล่เลยดูๆเลยเอาโกอ่ะนี่ไปแล้วเราโคบักโกเล่แล้วก็เนเน่ถัดไปแล้วเล่นจริงๆป่ะเนาะโอเคแล้วแล้วทุกคนก็เราดีมาเราดีต้องอยู่อย่างส่วนอู้เราดีมาข้องซะไปแล้วซ้อมมั้ยအဲ့တော့ကျွန်တော်ကဒီမှာစောင်းတဲ့ခါမှာကျွန်တော်အရင်ဆုံးမှာဒီ 3x4 ကိုမှ 3x4 အတက်ကိုမှကျွန်တော်ဒီနည်းနည်းလေးဒီလိုနည်းနည်းစောင်းမယ်စောင်းမယ်နည်းနည်းစောင်းမယ်နည်းနည်းစောင်းမယ်။နောက်စောင်းတဲ့ခါမှာကျွန်တော်ကဒီမှာဒီလိုဒါဆိုရင်ဗျာဒါဆိုရင် 3x4 ဒါဆို 3x4 အတက်ပေါ့နော်အတက်နဲ့အားနေပြီးကျွန်တော်အခုဒီမှာဒီလိုနည်းနည်းလေးစောင်းမယ်။စောင်းတဲ့ခါမှာကျွန်တော်ကအခုခေါင်းကမလဲသေးဘူးနော်ကျွန်တော်မျက်လုံးချစ်တဲ့တဲမှာပဲမြင်ရတာဖြစ်တဲ့အတွက်ကျွန်တော်ဒီ eye brand ကလုံးဝအတက်ပဲဖြစ်အောင်မယ်။အဲ့တော့ဒီနေ့လေးကျွန်တော်အောက်ကပင်းကြီးမှာသာကျွန်တော်ဒီ eye brand ကကျွန်တော်ပြောင်းသွားမှာပေါ့နော်အခုတက်မှာထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ eye brand ကကျွန်တော်တို့တက်ပဲပြန်ပြီးတော့ကျွန်တော်တို့စပြီးရှာမယ်။ရှာတဲ့ခါမှာကျွန်တော်အခုဒီမှာ 3x4 ကိုကျွန်တော်တို့ဒီ 45°C စောင်းတာရောပြီးတော့ကျွန်တော်ဒီမှာ 3x4 ကိုကျွန်တော်တို့ဒီမှာဒီတက်ပို့ပြီးအပေါ်ဒီနေ့လေးထပ်ပြီးတော့စောင်းသွားတာကိုဒါမျိုးကိုကျွန်တော်နေရာရဲ့အဆုံးချရမှာပေါ့နော်။အော်ကျန်တဲ့နေရာတွေကပေါ့ကိုထပ်ပြီးတော့အများကြီးရှာလို့ရတယ်ပေါ့နော်။ကဲကျွန်တော်အရင်ဆုံးမှာဆက်ဟာဆက်ရှာမယ်ဒီကနေပြီးတော့ဒီကနေဆက်စပ်အော်ဗျာโอเคရပြီဆိုကျွန်တော်ဒီမှာနောက်တစ်ခုဘာလုပ်မလဲဆိုရင်ကျွန်တော်တို့ကဝင်ရုံးတစ်ခုစပြီးလာမယ်ပြီးတော့နောက်တစ်ခုကျွန်တော်ဒီမှာဒီဒါကကျွန်တော်မီတာရပြီဆိုကျွန်တော်မိုင်းတာပေါ့နော်โอเคရပြီနော်ရပြီဆိုကျွန်တော်နောက်တစ်ခုဘာကိုစပြီးတော့ရှာမလဲဆိုရင်အဲ့တော့နောက်တစ်ခုကကျွန်တော်ဒီမှာမေဂျာမိုင်းတာရပြီဆိုရင်ဒီထဲမှာဖုန်းထဲမှာနည်းစောင်းတယ်ဖုန်းထဲမှာနည်းစောင်းတယ်ဆိုတော့ကျွန်တော်ဟိုဟာဒီဟိုကလစ်ဘုတ်ကစောင်းနေမှာဘူးဒီကကျွန်တော်ရိုက်နေတဲ့ဒီဟိုဖုန်းကနည်းစောင်းနေလို့เนาะဒါကြောင့်မလို့ကျွန်တော်နည်းနည်းလေးဒီမှာစောင်းနေတယ်လို့မြင်နေရတယ်စောင်းတာမဟုတ်ဘူးเนาะကျွန်တော်တို့ဒီဖုန်းကစောင်းနေလို့ပါကလစ်ဘုတ်ကစောင်းနေတာမဟုတ်ပါဘူးဖုန်းစောင်းနေလို့အတွက်ဒီ line တွေကကျွန်တော်တို့ဖုန်းထဲမှာနည်းစောင်းပြီးတော့မြင်နေရပါဒါကြောင့်မင်းကပုံတမျိုးတော့တင်ပြနေပြီးတော့ line တွေမတင်ဘူးဆိုပြီးတော့လာပြီးတော့ပြောမဲ့ဆရာကြီးကိုကြောက်လို့ကြိုးပြီးတော့ရှင်းပြထားတာပါဟုတ်ပြီเนาะအဲ့တော့ကျွန်တော်အရင်ဆုံးမှာ
တော့ဒီမှာနှစ်ခုရပြီဆိုရင်ကျွန်တော်တို့အရင်ဆုံးဘာကိုစကြမလဲဆိုရင်ကျွန်တော်တို့ကနှစ်ခုစုံတဲ့နေရာဟာကျွန်တော်အခုဒီမှာ 3x4 ဆိုတော့ကျွန်တော်တို့ဗျာဒီမှာပေါ့ဟုတ်ပြီနော်โอเคအဲ့တော့ရပြီဆိုရင်ကျွန်တော်တို့ကအဲ့တော့အခုဒီမှာအပေါ်ကိုနည်းနည်းမော့တော့မှာမော့တော့မှာဆိုတော့ကျွန်တော်အခုဒီမှာ3x4 ကဲကျွန်တော်အခုဒီနားလောက်ကိုကျွန်တော်မော့လိုက်ပါဗျာဒီမှာကကျွန်တော်တို့ဒီအပေါ်ရောက်သွားပြီလူကနည်းနည်းလေးခေါင်းလေးနည်းနည်း 3x4 view ကနေပြီးအပေါ်နည်းနည်းလေးမော့ပြီးတော့ကြည့်လိုက်မှာဒီလိုပေါ့ဒီနားကိုကျွန်တော်နည်းနည်းမော့ပြီးကြည့်လိုက်မယ်အော်ကြည့်ပြီးဆိုကျွန်တော်အခုဒီမှာအိုင်ဘရိုလိုင်းနဲ့ကျွန်တော်စန္ဒာနှစ်ခုစုံတဲ့နေရာကကျွန်တော်ဒီခေါ်သွားမယ်အော်ရပြီဆိုရင်ကျွန်တော်အရင်ဆုံးဘာစပြီးထည့်မယ်ဆိုရင်ကျွန်တော်ဒီမှာအိုင်ဘရိုလိုင်း sorry စန္ဒာလိုင်းကိုကျွန်တော်စပြီးတော့ထည့်ပါမယ်ကျွန်တော်ခေါင်းကကျွန်တော်တို့ဒီမှာကကျွန်တော်တို့ဒီအတဲပဲကျွန်တော် 3x4 ကိုမှကျွန်တော်ကိုယ့်ရဲ့မျိုးလုံးချက်တဲ့မှာပဲမြင်ရဖြစ်တော့ကျွန်တော်တို့ဒီမှာ perspective တွေအရင်မပါသေးဘူးဒါနားလိုက်ပြီဆိုတော့နောက်တစ်လက်စင်မှာကျွန်တော်စပြီးတော့ perspective တွေပါလာတော့မယ်နည်းနည်းလေး move လောက်တဲ့ဟာတွေလာတော့မယ်ပေါ့ဗျာနည်းနည်းစဉ်းစားတွေးခေါ်ပါ냐ပေါ့အဲ့ဒါတွေနည်းနည်းလေးကျွန်တော်နည်းနည်း move ရဲ့သဘောတရားဒီသဘောတရားကိုမသိဘူးဆိုရင်နောက်တစ်လက်စင်ကြာရင်လည်လေးပဲဟောဟိုပါလေကျွန်တော်ဒီ ability တွေ like and share တွေကိုကျွန်တော်တို့ share လာမှလဲဆိုတာဒါအပေါ်ရန်လေးပဲရှိတယ်နော်ဒီကောင်လဲတော့တကယ်တိုင်ပတ်တာအဲ့မဲ့ဆိုတော့ဒီကောင်လဲပိုးဆော့ကဒီကောင်ကကျွန်တော်တို့စောက်ဝိုင်း3ခုရဲ့ကျွန်တော်တို့ဒီဗျာအဲပြောင်းသွားတဲ့ position ကိုရှာတယ်ဒီကောင်လဲပြီးဆိုရင်ကျွန်တော်3မျိုးလဲတာဗျာဒီဘယ်ဟာကသက်နာလဲဘယ်ဟာကဟိုဘက်ဆိုတော့ဒီကောင်လဲကျွန်တော်ပိုးဆိုးတယ်ပေါ့နော်ဒါကြောင့်မလို့ဒီမှာတခြားလိုက်ပြီးတော့လင်းချင်ပြီပါကြောက်ရပြီကျွန်တော်တို့ဒီမှာကြည့်တယ်အဲ့တော့ကျွန်တော်အခု iron bro ကကျွန်တော်တို့ဒီမှာအပေါ်မြောက်သွားပြီဟုတ်ပြီနော်အပေါ်မြောက်သွားပြီဆိုတော့ကျွန်တော်တို့ okay iron bro ကဘယ်လိုဆောင်းမှမှာလဲကြောက်ကျွန်တော်တို့ဒီမှာအဲ့တော့မှတ်ရမယ့်ဟာကကျွန်တော်လွဲလွယ်လေးဘာမှကျွန်တော်တို့ထွေထူးမပါဘူးနော်အဲ့တော့ဒီမှာအော်ဒါမျိုးလုံးချစ်တဲ့ကိုပြောတာเนาะကျွန်တော်တို့ဒီပါဟိုက perspective ပါလာပြီဆိုရင်တော့ကျွန်တော်တို့အကောင်ကတော့ကျွန်တော်တို့ဒီနေရာပြန်ပြီးတော့ချက်ချမယ်နည်းရှိတယ်အခုကျွန်တော်တို့မျိုးလုံးချစ်တဲ့မှာဆိုရင်တော့ဒီ iron ကကျွန်တော်တို့ဒီမှာဒီပေါ်ပြောင်းသွားပြီဆိုရင်ကျွန်တော်တို့ကအခုဒီမှာဒီလိုတတဲရနေပြီးတော့ဒီလိုအပေါ်ထောင်သွားတယ်เนาะကျွန်တော်တို့ဒီမှာ iron ကကျွန်တော်ဒီနားလောက်သွားပြီဆိုရင်အဲကျွန်တော်တို့ကအခုဘာဘာကိုဆက်ပြီးတော့ကျွန်တော်တို့ဆက်ချမယ်ဆိုရင်ကျွန်တော်ဒီ iron နဲ့ကျွန်တော်စန္ဒာနဲ့စုံထားတဲ့နေရာကကျွန်တော်ဗျာဒါဆိုရင် iron ကကျွန်တော်ဒီလိုဖြစ်သွားမှာဒီဖြစ်သွားပြီเนาะအဲဒါလိုဖြစ်သွားပြီဖြစ်သွားပြီဆိုတော့ကျွန်တော်အခုဒီမှာဒီရနေပြီးတော့ကျွန်တော်ဆောက်ကျန်ရကျွန်တော်စမယ်စပြီးကျွန်တော်တို့ဒီမှာကျွန်တော်တို့ကတက်တက်ဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့တက်တက်ပဲဆွဲမယ်တက်တက်ပဲဆွဲမယ်ဆိုတော့ကျွန်တော်တို့ဒီမှာဒီမှာဒီမြင့်ွားတဲ့အမြင့်ရှိတယ်ကျွန်တော်တို့ဒီမှာဒီနဲ့ဒီချောင်းမှာကျွန်တော်မြင့်ွားတဲ့အမြင့်ရှိတယ်ကျွန်တော်အဲ့ဒီမြင့်တိုင်းကိုကျွန်တော်တို့ကဒီမှာဒီနောက်ဘက်ကလည်း 3x4 မှာကျွန်တော်ဒီနဲ့ဒီချောင်းမှာအကွာဝေးတစ်ခုမှတ်လိုက်ဟုတ်ပြီရပြီကျွန်တော်ဒီမှာအဲ့တော့အဲ့ရနေပြီကျွန်တော်ဒီမှာဒီကနေပြီးတော့စပြီးတော့ဒါလားနည်းနည်းလေးပေါ်နေတယ်ဒီလောက်ပဲကွာနယ်လေးကိုရအောင်ပါဗျာ။ perspective ပါညာဆိုတော့ဒီလိုဖြစ်သွားပြီနော်။ဟုတ်ပြီနော်။အဲ့တော့ရှာမဲ့သဘောတရားကကျွန်တော်အဲ့ဒါเนาะ။အဲ့တော့ကျွန်တော်ဒီမှာခေါင်းကကျွန်တော်ဒီလိုပဲစောင်းနေတယ်။စောင်းပြီးကျွန်တော်ကိုယ့်ရဲ့မျိုးလုံးရှိတက်တက်မှာပဲကျွန်တော်မြင်နေရတဲ့ပုံစံ။အဲ့တော့တွေးနေတာကဒီလိုပေါ့ဗျာ။ဒီလိုလေးပေါ့။ဒီလောက်ပေါ့။ဒီလိုဖြစ်သွားမှာ။ဒါကျွန်တော်မှကြည့်ဒီမှာ iron line ကကျွန်တော်တို့ဒီမှာအတဲပဲ။တဲပဲရှိရုံပဲเนาะတအားမကွေသေးဘူးကျွန်တော်နည်းနည်းကွေးတာနည်းနည်းသိမနည်းလေးနည်းနည်းလေးပဲကွေးမှာတအားမကွေသေးဘူးเนาะအဲ့ကျွန်တော်တို့ဒီမှာဟောကျင်တာကဒီစန်တာရဲ့အပေါ်ကနေပြီးနည်းနည်းလေးပဲကွေးကွေးလေးပဲရှိရုံမှာဒါလောက်ပေါ့တဲဆိုမှကျွန်တော်တို့မြင်းရောက်မြင်းဖြောင်ဆိုဆွဲလို့မရဘူးဗျာနည်းနည်းလေးမသိမနာလေးတော့ဒီနည်းနည်းလေးတော့ကွေးထားရပါမယ်ပြီးတော့ကျွန်တော်အဲ့ဒီမှာထပ်ပြီးတော့ကျွန်တော်ဒီမှာနည်းနည်းလေးဟောနည်းနည်းလေးရင်နောက်ထပ်သင်္ကန်းတော့ကျွန်တော်နည်းနည်းလေးစပိုင်နာလေးနည်းပေးလိုက်ပါဗျာစပိုင်နဲ့လုပ်လိုက်မယ်ဒီမှာဆိုရင်ကျွန်တော်သူ့ရဲ့ကျွန်တော် perspective ကလည်းပြန်ပြီးတော့ဒီရောက်မှလည်းပြန်ပြီးတော့ရှိနေတယ်အော်ကျွန်တော်စပိုင်းတစ်ခုချင်းစီမှာသူတို့ရဲ့ကျွန်တော် perspective line ကအများကြီးပြန်ပြီးတော့ရှိပါတယ်ဒါဆိုရင်တော့ဒါဒီ iron line ကကျွန်တော်တို့ဟိုဘက်ကအထက်မှာဝင်နေတဲ့ကျွန်တော်တို့ဒီမြင်ရတဲ့ line ပေါ့နော်အဲဒါကျွန်တော်တို့ lesson အတွက်ကိုလည်းလေးချုပ်ပြပြတာပေါ့နော်ဘယ်လိုဖြစ်သွားမလဲနော်အဲ့တော့ဒီမှာဆုံးခဲ့နေတာ okay ဒါဆိုကျွန်တော်တို့ဒီ center နဲ့ iron blue ဆုံးခဲ့နေရပြီ center ကိုရပြီ iron blue ရပြီဒီတော့နောက်တစ်ခုကကျွန်တော်တို့နောက်ဆုံးတစ်ဆင့်ဖြစ်တဲ့ကျွန်တော်ဒီ half line ကိုရှာပါမယ် okay အော်ကျွန်တော် half line ကိုရှာဖို့တက်ကကဲတော့ဘယ်လိုသွားမှာလဲအော်ဒီခုကျွန်တော်တို့ဒီမှာစောင်းနေတော့နော်စောင်းနေဆိုကျွန်တော်တို့ဒီမှာဒီလိုဖြစ်သွားမယ်အဲ့တော့ half line ကအော်ကျွန်တော်ဒီမှာအခုဒီလိုဖြစ်သွားပြီဆိုရင်ကျွန်တော်ဒီမှာကြည့်လိုက်အော် half line ကကျွန်တော်ဒီမှာအဲ့ဒါကျွန်တော်ဒီမှာကြည့်ကောင်းလဲ slide ပြီးတော့စောင်းသွားပြီဒီ iron blue စောင်းပြီဆိုတော့ကျွန်တော် iron blue ကိုကျွန်တော် center ကိုစောင်းပြီဆိုတော့ကျွန်တော်ဒီ half line ကလည်းကျွန်တော်စောင်းသွားပြီခဏကကျွန်တော်ဒီလိုမတည့်တော့ဘူးလို့စောင်းသွားပြီပေါ့ဗျာစောင်းတာကကျွန်တော်ဘယ်လိုလဲဆိုရင်ကျွန်တော်ရှားမှာကတော်တယ်လေးပါပဲ။အော်ကျွန်တော်တို့ဒီမှာဒီကောင်ဒီကောင်ရဲ့ထိတ်နေကျွန်တော်တို့ဒီကောင်ရဲ့ထိတ်အော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီ app လေးကကျွန်တော်တို့စန်တာဒီနာပါတော့ဒီမှာစန်တာစန်တာရှိတယ်။အဲဟုတ်ပြီနော်။ Okay ရပြီကျွန်တော်တို့ဒီမှာနောက်တစ်ခုကဘာဆက်လုပ်ရမလဲဆိုရင်အဲ့အနေပဲကျွန်တော်တို့ဒီမှာနောက်ထပ်ဒေါက်မန်ပုံစံဒေါက်မန်ပုံစံပေါ့နော်90ဒီဂရီလေးကိုဖြတ်ပြီးတော့တစ်ချောင်းဆွဲလိုက်။အဲနောက်ပိုင်းညာရင်ကျွမ်းဝိုင်းဆွဲရအောင်လို့တော့ဒီမှာရှိရဆိုရင်ကိုယ်ကျွန်တော်လည်းမှန်ပြီးတော့ဒီမှာအဆက်လေးတစ်ခုချဒီမှာဆက်လေးတစ်ခုချအဆိုရင်ရပြီဗျာရပြီဆိုရင်ကျွန်တော်ဒီမှာကြည့်မယ်အ
တော့နောက်တစ်ခုကကျွန်တော်ဒီမှာအဲ့တော့နေရာတိသွားတယ်အဲကျွန်တော်ဒီမှာ half ထွက်သွားရမယ်နေ half ကလည်းကျွန်တော်ဒီလိုပြန်ဆောင်းရမယ်အဲ့တော့ half ထွက်သွားမယ်နေကကျွန်တော်နေရာတိရောက်ပြီဆိုရင်ကျွန်တော်ကိုင်းကပြောတယ် 3x4 မှာဆိုရင်အဲကျွန်တော်တို့ဒီမှာဒီလိုဆောင်းသွားတယ်အပြင်ကျွန်တော်ဆောင်းသွားပြီပေါ့နော်အဲ့လိုဆောင်းသွားပြီအဲ့တော့ကျွန်တော်ရှင်းပါပြောလို့ပဲကျွန်တော်တို့ဒီမှာဒီလိုတက်တက်ကားနေပြီးတော့ပြန်ဆောင်းသွားဖြစ်တဲ့အတွက်ဒီလိုပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအဲ့တော့ဒီ 3x4 နဲ့ကျွန်တော်ဒီနောက်က half နဲ့ကကျွန်တော်တို့ဒီမှာ sorry ပြောင်းမယ်ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာလိုဆောင်းသွားဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ 3x4 ဖြစ်တဲ့အတွက်ဒီကောင် 3x4 နဲ့ဒီကောင် 3x4 နဲ့ကသွားပြီးတော့ညီညာမယ်ဒီဘော်တိုင်းပေါ့နော်အဲ့တော့ကျွန်တော်ဒီကနေပြီးတော့စပြီးတော့ဆွဲရမယ်တော်ကြီးဒီနေရာရှိတယ်ကျွန်တော်တို့အိတ်ထိန်တယ် sorry အိတ်ထိန်တယ်ကျွန်တော်တို့ဒီမှာဒီနောက်ကအောက်ကကျွန်တော်တို့ထိန်တယ်ကိုတွားပြီးတော့တွားပြီးတော့ကတ်လိုက်မယ်ဆိုရင်တွားပြီးတော့ဒီမှာကွယ်ကွယ်လေးဆွဲလိုက်မယ်အဲ့တော့ကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့သိရမယ့်ဟာကဒီမှာကျွန်တော်တို့က 3x4 view ကနေပြီးတော့အပေါ်တက်တဲ့ကိုကျွန်တော်တို့ကယူထားဖြစ်တဲ့အတွက်ကျွန်တော်ဒီမှာဒီနေရာကကျွန်တော်တို့ဒီမှာ 3x4 ပါဒီနောက်နှစ်ခုကညီရမယ်ဗျာဒီနေ့ဒီနေ့ကြောက်ပါဦးဒီနေ့ဒီနေ့ကြောက်ပါဦးဒီကောင်တို့ကညီသွားမယ်ညီပြီးတော့မှကျွန်တော်တို့ဒီမှာ line position ပဲကျွန်တော်ဒီနေ့ငယ်ပြောင်းသွားမှာပေါ့ဗျာ line တပေါ်တရားပေါ့နော်နောက်တစ်ခုကျွန်တော်တို့ဒီမှာဆွဲတဲ့ခါမှာဆိုကျွန်တော်တို့ဒီမြင်းကွေးကြီးကကျွန်တော်တို့ကကိုယ့်အကိုသူ့အကိုကြောင်းညီလို့ပြောင်းဗျာကိုတရားမှန်ကဒီမြင်းကွေးကလူကွေးကွေးလေးနဲ့ကျွန်တော်တို့ညီရမယ်အဲ့တော့ဒီမှာသွားပြီးတော့နေရာရှိဆိုပြီးဒီကောင်နေရာလိုတော်တော်လေးယူပြီးတော့ဒီကောင်အောက်ကိုလိုအမိုင်းသွားပြီးမျိုးမရဘူးเนาะအဲ့ဆိုကျွန်တော်မှားပါပါလိမ့်မယ်ကျွန်တော်တို့ဒီမှာတိရမှတ်ကဒီထိန်းနဲ့ကျွန်တော်ဒီထိန်းနဲ့ကိုကျွန်တော်တို့ငင်းကွေးကိုခုံခုံလေးကျွန်တော်ညီအောင်ဆွဲပြရမှာเนาะဒါမှကျွန်တော်တို့မှားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကကျွန်တော်ဒီ3ခုဖြစ်သွားပြီပေါ့เนาะโอเคနောက်တစ်ခုကျွန်တော်ဒီမှာထပ်ပြီးတော့ဆွဲပါမယ်အဲ့တော့ဒါကကျွန်တော်တို့ဒီမှာဒီလိုဖြစ်သွားပြီပေါ့ဗျာနည်းနည်းလေးအကွေးသွားပြီပေါ့เนาะအဲ့ကျွန်တော်တို့ဒီမှာပြောချင်တာကဒီ center line ကကျွန်တော်တို့ဒီမှာအမှန်ကန်ကျွန်တော်တို့ဒီ major ဝင်ရိုးကဒီနားမှာရှိနေပါတယ်ဒီလိုပါဗျာမီယာဝင်ရိုးဟာဒီလိုတက်ပြမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာဒါကကျွန်တော်တို့ဒီမီယာဝင်ရိုးရှိနေတဲ့နေရာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာအရှိတဝက်နောက်တဝက်ဟုတ်ပြီနော်ဒါမီယာဝင်ရိုးရှိနေတဲ့နေရာအဲ့တော့မီယာဝင် sorry မိုင်းလာဝင်ရိုးရှိတဲ့နေရာမိုင်းလာဝင်ရိုးရှိတဲ့နေရာကနေပြီးတော့ကျွန်တော်တို့ဒီမှာအဲ့တော့ဒီမှာခုနကကျွန်တော်အခုဒီမှာနောက်ဆုံးပြရတဲ့ဒီဆောင်းသွားတဲ့မြင်းကတက်တက်ထပ်ပြီးတော့ဒီမှာထွက်သွားတွေ့ရနော်ဒီမှာဒီမြင်းရောက်အဲ့ဒီဟာကကျွန်တော်ဒီထုတ်လေးပေါ့ဒါကကျွန်တော်မိုင်းလာဝင်ရိုးအဘိနော်အဲ့တော့အဲ့တုတ်လေးရဲ့ထိတ်ကနေပြီးတော့အောက်ကိုကျွန်တော်တို့ပြန်ပြီးရောဝင်သွားရပေါ့အရင်တဘောပဲပေါ့နော်အရင်တော့မရှုပ်နဲ့ကျွန်တော်လည်းနားလဲအောင်တက်တက်ကိုရှင်းပြနေရပါတော့ဒီမှာနောက်တစ်ခုထပ်ပြီးတော့ပြန်ပါမယ်နော်โอเคကျွန်တော်ဆန္ဒရပြီရပြီဆိုကျွန်တော်ဒီမှာဘာမှ trade 2 time စဉ်းစားနေကျွန်တော်အရင်ဆုံးဘာစကြမလဲဆိုရင်ကျွန်တော်တို့ဒီ major နဲ့ major skin နဲ့ကျွန်တော်တို့ minor skin ကိုရှာပြီးတော့ရှာရမှာဖြစ်ပါရင်โอเคရပြီဆိုကျွန်တော်နောက်တစ်ခုကဘာစပြီးတော့ရှာမလဲဆိုရင်ဟာလေတော့ဆောင်းနေဆိုရင်တော့နတိခံပြောကြည့်ပြီဆောင်းတာကျွန်တော်ဒီရဆွဲရဆောင်းတာမဟုတ်ဘူးဗျာကျွန်တော်ရိုက်နေတဲ့ device ကကျွန်တော် sound เนี่ยဖြစ်တယ်နည်းနည်းလေးတိခံပြီးတော့ကြည့်ပြပါ sound အောင် sound ပါเนาะโอเคကြောက်ကြားပြီးတော့ကျွန်တော်ဒီမှာနောက်တစ်ခုဘာစပြီးရှာမယ်ဆိုရင်ကျွန်တော်တို့ကအခုဒီမှာဒီကောင်ကခုနကကျွန်တော် 3x4 ပဲပြမယ်เนาะ 3x4 ကနေပဲကျွန်တော်အခုဒီကောင်ကအခုဒီခုနကနှစ်ခုဆုံးနေတာကကျွန်တော်ဒီမှာအခုအပေါ်ထပ်ပြီးတော့မော့မယ်ဗျာခေါင်းဒါလောက်ထိတော့ထပ်မော့ဆိုရင်ကျွန်တော် 3x4 ဆိုဒီမှာသွားပြီးတော့လာမလို့လဲเนาะဒီမှာသွားပြီးတော့လောက်ရင်အဲ့ဒါ 3x4 မဟုတ်ဘူးဗျာ 3x4 ဆိုရင်ကျွန်တော်တို့ကဒီ applicate တဲ့ဘောတရားပြောချင်တာကကျွန်တော်ဒီမှာဖြတ်ပြမယ်ကျော်ဗျာကျွန်တော် applicate တဲ့ဘောတရားတိုင်းပဲကျွန်တော်ဒီကောင်ကဒီလိုသွားပြီးတော့ကျွန်တော်အခု 3x4 ရဲ့ line ကအပေါ်မှာကျွန်တော်တို့က mock အနေနဲ့ဖြစ်တဲ့အတွက်အဲကျွန်တော်ဒီကောင်ကဒီလိုပြန်ပြီးတော့ပဲရှိဒီမှာဒီ line ကဒီလိုပြန်ပြီးတော့ရှိနေမှာဟုတ်ပြီနော်ကျွန်တော်တို့အဲ့ရှိနေတဲ့နေရာမှာကျွန်တော်တို့အခုဒီမှာဒီနေရာမှာသွားဆုံတာနော်အဲကျွန်တော် 3x4 မှတ်နေရာမှတ်ပြီးတော့ကျွန်တော်အဲ့တက်တက်ဆိုပြီးတော့ဒီလိုသွားပြီးတော့ကျွန်တော်မပြောင်းသေးဘူးအဲ့ဒါပြီးမှပြောင်းတာပါညာကျွန်တော်ပြီးမှထပ်ပြီးရှင်းရမှာပေါ့နော်ဟောတော့ဒီမှာကျွန်တော်တို့ဒီ 3x4 ကျွန်တော်တို့ဒီအဆောင်ကအတိုင်းပဲကျွန်တော်တို့ဒီမှာခေါင်းကအပေါ်ထပ်ပြီးတော့ပဲမော့သွားပြီပေါ့နော်အဲ့တော့အခုဒီမှာမျက်လုံးနဲ့ကျွန်တော် sorry eye brow line နဲ့ကျွန်တော်တို့ဒီ center line ကိုလည်းနေတာဒီရောက်သွားပြီပေါ့နော်ဟောရောက်သွားပြီဆိုရင်ကျွန်တော်အခုမော့သွားဖြစ်တယ်ကျွန်တော်ထပ်ပြီးတော့ခေါင်းကဆက်ပြီးတော့စောင်းတော့မှာကျွန်တော်ရပြီကျွန်တော်ဒီမှာအဲ့တော့ဒီခေါင်းဆရပြီကျွန်တော်တို့အခုဒီမှာ passport အရင်မပါသေးဘူးကျွန်တော်တို့ဒီခေါင်းကကျွန်တော်တို့မျက်စိချစ်တဲ့မှာပဲမြင်နေရတာပေါ့မှာအပေါ်ကိုသူကမော့ပြီးတော့ 3x4 နဲ့စောင်းထားတယ်အပြင်ရပြီဆိုကျွန်တော်တို့ကိုဘာစားပြီးရှာမယ်ဆိုရင်ကျွန်တော်ရပြီဆိုရင်ကျွန်တော်တို့ဒီမှာနောက်ထပ်ကကျွန်တော်လည်းငါပြောသားလို့ I'm bro ဆက်ရှာလာမယ်ရှာတဲ့ခါမှာကျွန်တော်တို့ဒီမှာတစ်ချက်ရှိမယ်နော်အဲ့တော့ I'm bro ကိုဆက်ရှာဖို့တကကျွန်တော်တို့ဒီမှာအကွာအပေါ်တော်တော်လေးမော်ပါပြီမော်ပါပြီဆိုတော့ကျွန်တော်တို့ဒီမှာအကွာဝေးရကျွန်တော်တို့ဒီမှာဒီအောင်းနဲ့ကျွန်တော်တို့အပေါ်နဲ့ဆိုရင်အရန်ကြီးကိုကျွန်တော်တို့ဒီမှာဝေးသွားရလားတော်တော်ဝေးသွားပြီပေါ့နော်ဟာဝေးသွားပြီဖြစ်တဲ့တကျွန်တော်တို့အခုဒီမှာ I'm bro ကကျွန်တော်တို့တော်တော်လေးကိုကွာရလာမှာအဲ့တော့ကွာပြီတော့ကျွန်တော်အရင်ကဘာစားချာမယ်ဆိုရင်ကျွန်တော် 3x4 အရဆိုရင်ကျွန်တော်ဒီဘက်ဒီနေရာကျွန်တော်တို့ဒီမှာညင်ရမယ်နှစ်ခုဟုတ်ပြီနော်အော်ရပြီဆိုရင်ကျွန်တော်တို့ကဒီမှာ I'm bro နဲ့ကျွန်တော်ဒီဆန္ဒနဲ့စုံသွားနေနေရာရှိတယ်ကျွန်တော်အဲ့နေရာကနေပြီးတော့ကျွန်တော်တို့ကဒီလိုဖြတ်ချပြီးတော့နောက်ထပ်ဒီမှာဒီလိုဖြစ်သွားတဲ့ဟာကို
ထပ်ပြီးတော့တည်ရမှာဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့ဒီစောက်ဝိုင်းဆွဲဖို့အတွက်ကိုဟောကျွန်တော်တို့ဒီအရင်ဆုံးဗျာကျွန်တော် password တင်တော့ဗျာကျွန်တော်ဒီစောက်ဝိုင်းဆွဲဖို့အတွက်ကိုကျွန်တော်စတူရန်စာပြီးတော့ဆွဲရတယ်ပေါ့နော်အဲ့စတူရန်ကကျွန်တော်အနာလက် line နေပါဟုတ်ပြီနော်အဲ့တော့အဲ့ဒေါ်ရကြာထပ်ပြီးတော့ရှင်းပြပို့ချုပ်ပါလိမ့်မယ်ဒီလောက်နေပဲကျွန်တော်အဲ့ line ဆိုတာကိုတည်ညာပြီဗျာโอเคရပြီကျွန်တော်နောက်တစ်ခုကကျွန်တော်ဒီမှာဘာထပ်ပြသွားမယ်ဆိုရင်ကျွန်တော်ဒီမှာဒီဘောက်ရပြီဆိုရင်ကျွန်တော်တို့ကအခုဒီမှာဒီနေရာအမြင်တည်ပါပြီပြီးသွားပြီဆိုရင်အဲ့တော့ကျွန်တော်တို့ဒီနောက်ထပ်ထပ်ပြီးတော့ရှာဖို့အတွက်ကိုနောက်ထပ် line ထပ်ပြီးတော့ထည့်တော့မယ် iBro အကျော်ဒီကနေပြသွားမယ်တော်ရအောင်ကျွန်တော်ဝင်လည်းကပြောနည်းနည်းလေးတော့မသိနေတာတော့ကြွေးထားပါဗျာနည်းနည်းလေးကြွေးထားနည်းနည်းလေးပဲကြွေးမယ်ကျွန်တော်ဒီဆန်လာကနည်းနည်းလေးပဲကြွေးထားကျွန်တော်ဒီမှာသွားပြီးတော့လွသွားပြီးတော့တော့မော့သွားပြီဟောပြီနော်ပြီးသွားရင်ကျွန်တော်ဒီမှာဟောဒီမှာနော်ကျွန်တော်ဒီမှာနော်ဒီကနေပြီးတော့ကျွန်တော်ဒီမှာဒီနာနော် iBro ဆိုတော့နည်းကျွန်တော်တို့ဒီဆန်လာနဲ့စုံတဲ့နေရာကကျွန်တော်ဒီကနေပြီးတော့မြင်းကြောင်းအနေကြောင်းဖြတ်ပြီးတော့ဆွဲချရည်လဲဆွဲချပြီးတော့ကျွန်တော်ဒီမှာဒီတော့ယူသွားမယ်အဲ့တော့နောက်တစ်ခုကကျွန်တော်ဒီမှာဒီနောက်တဲ့အောက်ကမြင်းကွေးပြန်ပြီးတော့စုံတဲ့နေရာကြရင်လဲကျွန်တော်အဲ့နေရာမှာပြန်ပြီးတော့ရှိနေမှာဟုတ်ပြီနော်အဲ့ကျွန်တော်တို့ဒီမှာအဲ့တော့ဒီမှာချက်ကြည့်မယ်ပေါ့နော်အဲ့တော့ဒေါင်းကကျွန်တော်ခေါင်းကဒီလိုကျွန်တော်အခုဒီမှာအဲ့တော့ center line ကကျွန်တော်တို့အပေါ်ကိုကျွန်တော်စောင်းသွားပြီပေါ့နော်အော်စောင်းသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာချက်ကြည့်မယ်အဲ့တော့ဒီကောင်ကဒီလိုဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့အပေါ်နည်းနည်းလေးကျွန်တော်စောင်းသွားပြီစောင်းသွားပြီဆိုတော့ကျွန်တော်တို့ဒီမှာဝင်ရိုးကကျွန်တော်တို့ကဒီမှာဒါကကျွန်တော်တို့ဒီ major ဝင်ရိုးပေါ့နော်အဲ့တော့ major ဝင်ရိုးကကျွန်တော်တို့ဒီမှာအတက်ဒါပေမဲ့အခုဒီမှာစောင်းသွားရဲ့သဘောတရားမှာဆိုရင်ကျွန်တော်အခုဒီမှာထပ်ပြီးတော့ဒါထပ်ပြအောင်ပေါ့နော်ခေါင်းကကျွန်တော်ရှေ့မှာပြဖို့တက်ကိုဒီမှာပြဖို့တက်ကိုစုကောင်ဆိုတော့ကျွန်တော်အခုဒီမှာထပ်ပြီးတော့ဒီဟာကနည်းနည်းပိုတိတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာထပ်ပြီးတော့ပြမယ်။ဟောပြမှာကျွန်တော်အခုဘာလဲဆိုရင်ကျွန်တော်ဒီမှာဒီ major ဝင်ရိုးကကျွန်တော်ဒီတိုင်းတက်တက်ပဲရှိနေမယ်။ဒါပေမဲ့ကျွန်တော်အခုဒီမှာခေါင်းကဒီလိုစောင်းသွားဖြစ်တဲ့ကျွန်တော်ဒီစောက်ဝိုင်းတွေကကျွန်တော်ဒီ major ဝင်ရိုးကနေပြီးတော့သွားပြီးကျွန်တော်ထိလို့မရတော့အတက်ပုံစံမှာတော့ထိရတဲ့နာမရှိဘူး။အခုစောင်းသွားဖြစ်တဲ့အတွက်ကျွန်တော်ဒီမှာစောင်းသွားတဲ့အလျောက်ကျွန်တော်ဒီမှာဒီစောက်ဝိုင်းကကျွန်တော်ဒီ major ဝင်ရိုးကဆိုရင်ကျွန်တော်ဒီမှာနောက်ကိုဒီခေါင်းကအပေါ်ပိုင်းချင်းကနောက်ကိုကတ်သွားတယ်။အောက်ပိုင်းချင်းကကျွန်တော်အရှိ့ကိုတိုးသွားတယ်။အဲ့ဒီတဘောကိုကျွန်တော်ထပ်ပြအောင်ပေါ့နော်။ဟောကျွန်တော်ဒီမှာကြည့်ကြည့်မယ်။ဘာကြလားကျွန်တော်ဒီမှာခေါင်းကဒီကောင်ကကျွန်တော်ဒီနားမှာရှိတယ်ရှိတာဖြစ်တော့ကျွန်တော်အခုဒီမှာဆွဲထားတဲ့ center line ကလည်းကျွန်တော်တို့ဒီမှာဒီနားကနေပြီးတော့သွားပြီးတော့ပြန်ပြီးတော့ကွေးထွက်ရမှာပါဟုတ်ပြီနော်အဲ့တော့အဲ့တဘောတရားကိုကျွန်တော်ဒီခေါင်းကဒီအရှိမတစ်ခါတည်းထည့်ပြီးတော့ပြောလိုက်ရင်အရင်ကျွန်တော်တို့ဒီချက်ဝင်မှာဆိုတိတ်ပြီးတော့ဒီမှာတိတ်မတိတာသေးဘူးဗျာအဲ့တော့ဒါကြောင့်လို့ကျွန်တော်ဒီမှာနောက်မှာကျွန်တော်ထပ်ပြီးတော့ဒီကောင်ကဖြစ်သွားမယ်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကြတော့ဒီအရှိကဒီဝင်ရိုးကိုပြန်ပြီးတော့ကတ်သွားမယ်အဲ့လိုပြန်ပြစ်သွားမှာပေါ့နော်ကောင်းမြင်သွားတဲ့အချိန်မှာနော်အဲ့တော့ဒီမှာနောက်ဘက်ကအောက်ဘက်ကကောင်ကကျွန်တော်အပေါ်မြင်လာဒီမှာကြည့်မယ်ဒါမေဂျာ sorry minor အဲ့တော့အခုကတက်တက်မှာဆိုရင်တော့ဒါဒီဆောက်ဝိုင်းကဒါတက်တက်ပဲဒါမှမတော်တိတက်တက်ပဲဒါအခုကဒီ minor ကကျွန်တော်တို့ကပြောင်းသွားပြီဗျာ minor ကဒီမှာအကျန်ခဲ့မယ်နောက်တစ်ဝင်ရောကပြောင်းသွားဖြစ်တယ်ကျွန်တော်အဲ့ဝင်ရောလိုက်ပြီးကျွန်တော်ဒီဆောက်ဝိုင်းကယူပါတာအဲ့တဘောပေါ့နော်ကျွန်တော် center line ကကျွန်တော်တွားပြီးယူပါမှာဟုတ်ပြီနော်ကဲတော့ကျွန်တော်ဒီမှာအဲ့တော့အဲ့ဒါကိုကြည့်ပြီးဆိုရင်ကျွန်တော်ဒီမှာ center line ကကျွန်တော်အနှံကိုထည့်ပြတော့မှာနော်ထည့်ပြတဲ့ခါမှာကျွန်တော်အရင်ဆုံးခေါင်းကကျွန်တော်တို့ကဒီမှာပြောထားတယ်တော့ဘာကိုကြည့်ရမယ်ဆိုရင်ကျွန်တော်ဒီမှာဒီ center အလဲကောင်းမဟုတ်နဲ့ကျွန်တော်တို့ဒီမှာ iBro နဲ့ကျွန်တော်တို့ဒီ center နဲ့ဆုံသွားတဲ့နေရာကနေပြီးကျွန်တော်တို့မင်းကြောင်းတစ်ချောင်းကျွန်တော်တို့ဒီဘက်ကိုနည်းနည်းလေးကျုံပြီးတော့တက်တက်လေးဆောင်းပြီးတော့ဆွဲထားမယ်အဲ့ဒီ line ကိုတီးမှကျွန်တော်တို့နောက်ထပ်ပြီးတော့ထည့်ရမယ့် line ကိုတီးမှတော့ဒီမှာအဲ့ဒါရပြီဆိုရင်ကျွန်တော်ဒီကနေပြီးတော့ကျွန်တော်တို့ဒီမှာထပ်ပြီးတော့ဒီဘက်ကို sorry ဒီလိုတက်တက်လေးပေါ့နော်ကျွန်တော်ဒီနှစ်ခုက90ဒီဂရီနော်ဒီနှစ်ခု90ဒီဂရီကျွန်တော်တို့ဒီမှာအခုပြောချင်တာက major minor ပြောင်းသွားတာဗျာအဲ့ဒီဘက်ကိုပြောချင်တာနော်ခေါင်းကအတက်မှာဒါမေဒါစောက်ဝိုင်းရဲ့ဝင်ရိုးပဲအခုဒီမှာစောင်းဝိုင်းဆိုကျွန်တော် major ကကျွန်တော်ဒီမှာဒီလို sorry minor ကကျွန်တော်အပေါ်ကိုဒီလိုစောင်းဝိုင်းမယ် major ကကျွန်တော်အပေါ်ပြင်လာတယ်အဲ့ဒီဘက်ကိုပြောချင်တာနော်ကျွန်တော်သိသွားပြီဆိုကျွန်တော်ဒီမှာနောက်တစ်ခုကဘာကိုထပ်ပြီးတော့တီးမယ်ဆိုရင်ကျွန်တော်တို့ကဒီကောင်ကိုပြန်ပြီးတော့ဖြတ်လိုက်မယ်ငန်းပြန်ပြီးတော့ဖြတ်လိုက်မယ် iBro ကတော့မှန်တယ် iBro ကတော့ရပြီပေါ့နော်အဖြစ်ကကျွန်တော်ဒီမှာအဲ့တော့ကြောက်ကောင်ကဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့ဒီမှာဒီကနေပြီးတော့ပြန်ပြီးတော့စပြီးယူပါတော့မယ်ပြီးသွားရင်ကျွန်တော်တို့ဒီမှာဒီ offer ကနေပြီးတော့ပြန်ပြီးတော့ ID ထောက်နေတဲ့ဒီဝင်အောင်ပါတော့ဒီနောက်ဒီလိုပြန်ပြီးတော့ဖြစ်သွားမယ်နော်အဲ့ကျွန်တော်လည်းဒီမှာထင်းအောင်ဆက်ပြပါမယ်။ဟုတ်ပြီနော်။အဲ့တော့ဒါကကျွန်တော်ဒီမှာအဲ့ center line အဲ့တော့မလိုတဲ့ align လေးဖြတ်ပြပါမယ်။ရှုံနေမှာဆိုလို့ကြည့်ရအောင်။ဟုတ်ပြီနော်။ဒါက3 by 4ဆိုပြီးတော့ကျွန်တော်ဒီလိုကြီးသွားပြီးတော့ဒီထောင်ရဲ့ဝင်ရိုးကြီးသွားပြီးလို့မရအောင်နော်။အဲ့တော့ဒါကိုကျွန်တော်အခုဒီမှာခဏကဒီမှာပြောရင်တိတ်မသိတာလို့စောင်းတာက။အဲ့တော့ကျွန်တော်ဒီမှာထပ်ပြောဆိုတော့အဲ့တော့ထပ်ပြီးတော့တီးရမယ်ဟာပေါ့နော်။အဲ့တော့ကျွန်တော်တို့ကခေါင်းကအပေါ်မော့ပါပြီဆိုတော့ကျွန်တော်ဒီခေါင်းရဲ့အလဲခေါင်းကျွန်တော်ဖြတ်ချသွားတဲ့မြင်းလေးကိုကျွန်တော်ဒါရီအကောင်လုံးကကျွန်တော်နေရာပုံစံပြောင်းသွားပြီ။အတဲပုံစံမှာဆိုရင်မှန်သေးရဲ့ဗျာဒါဆိုရင်ကျွန်တော်တို့ဒါမိုင်းနာဝင်ရောမှန်တယ်အခုကမိုင်းနာဝင်ရောကျွန်တော်စောင်းသွားရည်ဒီတူပါဗျာဒါမိုင်းနာဝင်ရောပဲဒီကစားကြောင်းလေးอ่ะမိုင်းနာဝင်ရောကျွန်တော်တို့ကစောင်းသွားပြီလို့ကျွန်တော်တို့အဲဒီစောင်းတဲ့အတိုင်းလိုက်ပြီးဆွဲရအောင်နော်โอเคရပြီကျွန်တော်ဒီမှာထပ်ပြီးတော့ကြည့်ရမှာကဘာလဲဆိုရင်နောက်တစ်ခုက
ကျွန်တော်တို့ဟိုထပ်ရှာမှာပေါ့နော်ဒီ half line half line ကလည်းကျွန်တော်တို့ရှာမှာလွယ်ပါတယ်ကျွန်တော်ဒီမှာအခုနောက်ထပ်လွယ်နေပြီပေါ့နော်အဲလွယ်နေကကျွန်တော်လည်းကဒီကောင်ပြာစီရဖြစ်တယ်ကျွန်တော်အခုလည်းကရှာရတဲ့ခါမှာကျွန်တော်ဒီအကွာဝေးမှန်းပြပါပါတယ်ပေါ့နော်အခုကကျွန်တော်တို့ဒီမှာမြမြစနန်းရှာလို့ရမယ့်ပုံစံကကျွန်တော်တို့မှာကြည့်လိုက်ဒီနဲ့ဒီနဲ့ကြာအကွာဝေးပေါ့နော်အကွာဝေးတစ်ခုရှိတယ်အဲဟုတ်ပြီနော်အဲ့ဒီအကွာဝေးတိုင်းကျွန်တော်တို့ရှာလို့ရလို့ကျွန်တော်ဒီစန္ဒာကနေပြီးတော့ကျွန်တော်ဒီကြာအကွာဝေးကိုဒီကနေပြီးတော့ကျွန်တော်ဒီကြာအကွာဝေးပြန်ပြီးတော့မှတ်လိုက်ရင်ရပြီပြောချင်တာကကျွန်တော်ဒီမှာဒီစန္ဒာကကျွန်တော်ဒီမှာနှစ်ခုစုံတဲ့နေရာနဲ့ကျွန်တော်ဒီဟိုအနေစောင်းဝိုင်းရဲ့ဘဘုံတွေကကျွန်တော်ဒီလောက်กว่าလဲဆိုရင်ကျွန်တော်ဒီဘက်မှာလည်းကျွန်တော်ဒီလောက်กว่าပြီးတော့ကျွန်တော်ဒီနားလောက်မှာနေရာလေးတစ်ခုမှတ်လိုက်ဘယ်လိုလဲရပါတော့အဲ့ဒါကြာတော့ကြိုက်လို့မလုပ်ရပါဗျာကျွန်တော်ဒီကနေပြီးတော့ကျွန်တော်အကွာဝေးတစ်ခုရှိရဲပြီးတော့ကျွန်တော်ဒီမှာဒီကနေပြီးတော့ကျွန်တော်အကွာဝေးတစ်ခုရှိရဲဒါဆိုကျွန်တော်ဒီမှာတစ်ခုတက်ရပြီဒါဆိုကျွန်တော်အဲ့ဒီနေရာကကျွန်တော်တို့ဒီမှာဟပ်လိုင်းရှိရမယ့်နေရာပါနော်အဲ့တော့အပေါ်မော့သွားဖြစ်တဲ့အတွက်ကျွန်တော်ဒီမှာ line ကစောင်းပြီးကွေးသွားတယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီမှာအပေါ်မော့သွားဖြစ်တဲ့ကျွန်တော်ကလိုင်းအပေါ်ကိုလုံးဝကတ်သွားပြီဒီနေရာမှာဆိုရင်များကျွန်တော်ဒီကောင်ကဒီလိုပဲရှိအောင်ပါဒါကြောင့်ကျွန်တော်ဒီကောင်နှစ်ခုကမှန်တယ်အခုအပေါ်မော့သွားပြီလေကျွန်တော်ဒီကောင်ကပို့ပြီးတော့အပေါ်ကိုရောက်သွားပြီဒါကကျွန်တော်ဒီမှာစန်တာ sorry ဟိုဟာ half line ပေါ့နော်ခေါင်းရှိနေနောက်လေးကိုပိုင်ထားတယ်မြင်ဒါချက်ကြည့်မယ်ဒီလိုဖြစ်သွားဒီထားကိုသွားကတ်သွားဖြစ်တယ်လေကျွန်တော်ဒီမှာဒီ line ကကျွန်တော်ရှေ့ကိုဝင်မယ်ဒီ line ကရှေ့ကိုသွားပေါ့နော်ဒီသဘောတရားပဲဒီကောင်ကရှေ့ကတ်သွားရင်ဒီ line ကရှေ့ကိုဝင်ပေါ့နော်ဟုတ်ပြီနော်အဲ့တော့အဲ့ line ကိုပိုင်ထားတယ်လို့ထပ်ပြောပြပါမယ်အဲ့တော့ဒီမှာကကျွန်တော်ဒီနှစ်ခုကိုပြန်ပေါင်းပြီးတော့ဒီမှာထပ်ပြီးတော့နောက်လည်းကထပ်ရှင်းပြပါပေါ့နော်အဲ့ဒါကကျွန်တော်အမြင်အလွယ်ပေါ့အရင်ဆုံးကျွန်တော်တို့စန်တာမှတ်အခုနောက်မှပြီးသွားပြီဆိုရင်နောက်တစ်ခုကကျွန်တော်ဘာကိုစပြီးတော့ကျွန်တော်တို့ရှင်မှာတည်ရမယ်ဆိုရင်အဲ့ဒီစောင်းဝိုင်းမှာဝင်ရုံနှစ်ခုရှိရဆိုတော့ကျွန်တော်တို့တည်ရမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာအဲ့ဒီဝင်ရုံနှစ်ခုကိုကျွန်တော်ဖြောက်လိုက်ပါတော့မယ်ဖြောက်လိုက်မယ်ဆိုတော့ကျွန်တော်တို့ခေါင်းကကျွန်တော်တို့ကအခုအပေါ်ကိုမော့ပြီးတော့စောင်းသွားလာမှဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီဝင်ရုံနှစ်ခုကိုဖြောက်လိုက်ပါပြီဘာကြောင့်လဲဆိုရင်ခေါင်းကအပေါ်ကိုစောင်းသွားလို့ဒီဝင်ရုံနှစ်ခုကလည်းအမှန်မဟုတ်တော့ဘူးအတဲပုံစံမှာဆိုရင်တော့အဲ့ဒီဝင်ရုံနှစ်ခုက major minor ကမှန်တယ်အခုခေါင်းဆောင်သွားပြီဆိုရင်ဝင်ရုံနှစ်ခုကိုစပြီးတော့ကျွန်တော်ဖြောက်လိုက်ပြီဟုတ်ပြီနော်အဲ့ကျွန်တော်ဒီရှင်းမှာဖြောက်ထားသေးဆိုတာကကျွန်တော်ဒီသဘောတရားကိုဒီပြောင်းသွားတဲ့ကောင်ကိုကျွန်တော်သိတယ်ကျွန်တော်တော့မဖြောက်ထားသေးဘူးကျွန်တော်တို့အခုဒီမှာနောက်ထပ်ထပ်ပြီးတော့တည်ရမယ့်ဟာကနံပါတ်6ပေါ့နော်ခေါင်းမော့မော့တာရဲ့ခေါင်းအောက်ကြည့်တာတို့လဲတာတို့ကျွန်တော်ခေါင်းလဲတယ် password တွေကလဲသွားဒါမျိုးဆိုရင်ကျွန်တော်တို့ဒီmajor နဲ့ကျွန်တော်တို့ဒီ minor ဝင်ရုံပေါ့နော်အဲ major minor ဝင်ရုံနှစ်ခုကကျွန်တော်တို့ဒီမှာဒီစောင်းဝိုင်းထဲမှာတွားပြီးတော့အတဲပုံစံထည့်လို့ရတော့ပေါ့နော်အတဲ U မရလို့မထားမယ်နော်โอเคဒါကျွန်တော်တို့ဒီကောင်းစောင်းဝိုင်းကဲကျွန်တော်စပြီးကြည့်ပြီပေါ့နော်ကဲကျွန်တော်အရင်ဆုံးကဘာကိုစပြီးကြည့်မယ်ဆိုရင်အရင်ဆုံးနောက်တစ်ခုကအဲတော့ဒီမှာဆန္ဒရပြီဆိုရင်ကျွန်တော်တို့ဒီမှာအဲတော့စပြီးအမှတ်မှာကကျွန်တော်ဒီနောက်လောက်မှာကျွန်တော်ခေါင်းကိုနားမော်ပေါ့နော်ပေါ်လိုက်ပေါ့ဗျာဒီမှာကျွန်တော်တို့ဒီ iron blue နဲ့အဲကျွန်တော်တို့ဟိုဆုံနေနေရပါတော့โอเคရပြီကျွန်တော်တို့ဒီမှာအဲတော့ကိုကနေပြီးတော့နံပါတ်1ကဘာလို့ဆက်ဆံမယ်ဆိုရင်ဒါခေါင်းမော့ဝိုင်းပုံစံမှာဆိုရင်တော့ဘာဆက်မယ်ဆိုရင်ကျွန်တော်အဲ့ရနေပြီးတော့ကျွန်တော်ဒီမှာဒီစန္ဒာကိုဖြတ်ပြီးတော့ဒီလိုတကြောင်ဆွဲတာရပြီဆိုရင်ကျွန်တော်ဒီမှာနောက်ထပ်အိုက်ကောင်ကိုထောင်းမှန်ပုံစံ90ဒီဂရီဖြတ်သွားမယ်ဒီရောက်ဆက်ရမယ်ဟုတ်ပြီနော်ရပြီဆိုရင်ကျွန်တော်ဒီမှာအဲ့တော့အဲ့ဒါနှစ်ခုတာရပြီဆိုတော့မှကျွန်တော်တို့ကနောက်ဝိုင်းကြောင်းဝိုင်းဒီ line ကိုထည့်ဆက်ကြအောင်လို့ဟုတ်ပြီနော်အဲ့တော့ဆုံးနေနေရာတီးသွားပြီဒါအိုင်းဘရိုးနဲ့ကျွန်တော်ဆန္ဒဆုံးနေနေရာဟုတ်ကဲ့ကျွန်တော်အခုဆန္ဒကိုဆက်ချမယ်ဆိုရင်ကျွန်တော်ဒီမှာလွယ်လွယ်လေးတရားနေပြီးတော့ကျွန်တော်စကွေးမယ်တော့ကြောင်းရင်လိုကြောင်းစောင်းရင်လိုဆောင်ဗျာကျွန်တော်ဒီအကွေးအခုံးကဒီအခုံးလေးကကျွန်တော်ဒီ line နဲ့ဟိုဘက်ဒီဘက်ကမျှနေရမယ်။ကောင်းကျင်လို့ဗျာ၊ကြိုက်လို့ဗျာ။เนาะ။ Okay ရပြီဆိုကျွန်တော်ဒီမှာနောက်တစ်ခုအဲ့တော့ဆန်ရပြီဆိုကျွန်တော် iron bro ။ iron bro ကကျွန်တော်နည်းနည်းလေးကွေးမယ်ဆိုတော့ကျွန်တော်တို့ဒီအပေါ်နည်းနည်းလေးတက်ထားမယ်။ဒါလောက်နည်းနည်းလေးပဲเนาะနည်းနည်းလေးပဲကွေးထားမှာ။เนาะဒါလောက်လေးပဲ။အရင်ကျွန်တော်တို့ဒီကောင်းမလဲသေးဘူး။ဒါလောက်နည်းနည်းလေးကွေးထားမယ်။ဟုတ်ကဲ့နော်အဲ့လိုရပြီရပြီဆိုကျွန်တော်နောက်တစ်ခုကကျွန်တော်နောက်ဆုံးကကျွန်တော်တို့ဒီ half line half line ကကျွန်တော်ဘယ်လိုကြမလဲလွယ်ပါတယ်ကျွန်တော်ဒီမှာဒီနဲ့ကြားမှာအကွာဝေးတစ်ခုရှိတယ်ကျွန်တော်အဲ့အကွာဝေးတိုင်းကျွန်တော်ဆက်ဝိုင်းနှခန့်ဆပြီးယူမယ်ပြီးတော့ကျွန်တော်ဒီနားလောက်မှာနေရမှာပေါ့နော်ဒီနဲ့ဒီကြားအကွာဝေးဆိုကျွန်တော်ဒီနဲ့ဒီကြားအကွာဝေးနဲ့ဒီနဲ့ဒီကြားအကွာဝေးကညီရမှာပေါ့ဗျာအဲ့တော့ရပြီဆိုကျွန်တော်ဒီမှာအဲ့တော့ဒီကောင်ကိုဆပြီးတော့ထည့်လိုက်
ကျွန်တော်တို့ကျွန်တော်ဒီမှာအဲ့တော့ဒီကောင်က I'm Bro နဲ့အဲ့ကျွန်တော်တို့ဒီစာရေးဆောင်နေရပြီးတော့ဒီကောင်က Have ဒါပြီပေါ့နော်၃ခုအဲ့ဒါအလွယ်ဆုံးအများဆုံးပဲဟုတ်ပြီနော်ကျွန်တော်ဘာကြောင့်ဒီအရှိမှာဒီကောင်နဲ့ရေးကြည့်ဒီကောင်တို့ကိုဒီနေ့ကျွန်တော်ဒီနေ့၃၄နံပါတ်5နဲ့နံပါတ်6ကိုကျွန်တော်အဲ့မှာဒီကောင်ကိုတစ်ခါထည့်ပြလို့ဆိုရင်ကျွန်တော်ဆောင်းသွားတဲ့ပုံစံမှာဆိုရင်အီမေးယာဝင်ရိုးပြောင်းသွားတဲ့သဘောကိုနားလည်ပြီးတော့ကျွန်တော်ဒီမှာမေးယာဝင်ရိုးတစ်ခါထည့်ပြဆွဲရတယ်အဲ့တော့ဒီမှာကျွန်တော်အမှန်ကန်ပြရတယ်ပေါ့နော်အော်နောက်ဆုံးကကျွန်တော်ဒီနံပါတ်9ကြာရင်တော့ဒါအဲ့နှစ်ခုကိုရအောင်ပါပြီဆိုရင်တော့နားလည်ပါပြီဆိုရင်တော့ကျွန်တော်နံပါတ်9ကကျွန်တော်ဒါလုံးဝအမြန်ဆွဲရတဲ့ပုံစံပဲဟုတ်ပြီနော်ကဲတော့နောက်တစ်ခုဆက်ပြကြည့်ပါမယ်အခုကျွန်တော်အဲ့ဒီခေါင်းကိုလှည့်နေနေကျွန်တော်အောက်ဘက်ကိုဒီနားလည်ကိုကျွန်တော်ဆောင်းပြမယ်အဲ့ကျွန်တော်ကြည့်မယ်ကျွန်တော်ဒီကနေပြီးတော့ center line search ထည့် center line ကကျွန်တော် sorry center point ပေါ့နော်ကျွန်တော်အလဲကောင်ပေါ့ဘူးအဲ့အောင်တော့မဖြစ်နေထည့်ရမယ်အဲ့ကောင်မထည့်ပဲနဲ့တော့တော့လို့မရဘူးပေါ့နော်အဲ့ကောင်ထည့်ပြကျွန်တော်ဘာကိုထပ်ပြောသွားမယ်ဆိုရင်ကျွန်တော်အခုဒီမှာခေါင်းကကျွန်တော်အောက်ဘက်ကိုကြောက်ပါမယ်ကျွန်တော်ဒီနားကိုလည်းကတ်မယ်ဗျာနားမှာကျွန်တော်တော့ကတ်လိုက်မယ်ဟာဒီမှာကကျွန်တော်ဒီမြောက်ခုံမြင်းနဲ့ကျွန်တော်ဒီဆန္ဒဆောင်မဲ့နေရာနေရာဟောပြောဒီနာပါတော့ဒီနာမှာကျွန်တော်မြောက်ခုံနဲ့ကျွန်တော်ဒီဆန္ဒဆောင်မဲ့နေရာဒီနာတော့ရှိမယ်။ဟောရပြီကျွန်တော်ဒီမှာအဘမထွေလူသွားပြီးတော့မစင်းစားနဲ့ခေါင်းချောက်မကန်နဲ့အော်လုံးရမယ့်ရွယ်လေးကျွန်တော်ဒီကနေပြီးတော့အလေကောင်ဖျက်ပြပြီးကျွန်တော် line ကိုဆွဲလိုက်။ဟောပြီနော်ဟောတက်အားလေးတိတ်မတက်သေးဘူး။ဒါတော့အဲ့ line ဆွဲရရေးကြည့်ရအောင်အဲ့ line ကကျွန်တော်တို့ဒီဟောဘက်ဒီဘက်ကျွန်တော်ဆောင်းဝိုင်းနဲ့ချမ်းညီရမယ်เนาะတစ်ဖက်ပါတယ်ဆိုရင်ခေါင်းကလွဲနေလိမ့်မယ်เนาะအဲ့လိုက်နေနေရေးကြည့်အကုန်လုံးအောင်ရေးကြည့်ပါလေလွဲလို့လုံးမရအောင်เนาะအဲ့တော့ရပြီဆိုရင်နောက်တစ်ခုကျွန်တော်ဘာဆက်ပြောကြည့်မယ်ဆိုရင်ဟောရပြီဆိုရင်တော့ဒီမှာအဲ့တော့ထပြီးထည့်တော့မယ်အဲ့တော့ဒီမှာထဲဖို့တက်ကိုကျွန်တော်အရင်ဆုံးဝင်ရိုးတစ်ခုစားထည့်ရမယ်အဲ့တော့ဒီမှာအလဲရဆိုကျွန်တော်ဒီမှာနောက်ထပ်ဝင်ရိုးဖြစ်တဲ့ကျွန်တော်ဒီမှာ minor ဒီခေါင်းကို90ဒီဂရီဖြတ်သွားမှာပါ90ဒီဂရီဟောပြီနော်အားရပြီဆိုရင်တော့အဲ့ဒီဝင်ရိုးလေးရေးကြည့်ရနော်ဒီဝင်ရိုးထည့်တဲ့ခါကျရင်ဟိုဘက်ချမ်းဒီဘက်ချမ်းညီရမယ်နော်အဲ့ဘက်ချမ်းလွဲလို့မရဘူးရပြီဆိုရင်ကျွန်တော်ဒီမှာအဲ့တော့ဒီမှာထပြီးထည့်မယ်ထည့်တဲ့ခါမှာကျွန်တော်ယူရမယ်ဟာရှင်ရင်ကြိုက်လို့ပြောင်းညီလို့ပြောင်းကျွန်တော်တို့ဒီမှာဒီကနေပြီးတော့ပဲစပြီးယူမယ်အဲ့တော့အနစ်တွေသင်ပေးနေတာကျွန်တော်နားလည်သွားပြီဆိုရင်များလွယ်တွေ့ရစီအများဆွေးလို့ရတယ်ကျော်ပြီနေတယ်ကျွန်တော်ဖတ်ဖတ်ပြီးတော့ဆွဲကြပါဗျာအော်ကျွန်တော်တို့အခုဒီမှာကျွန်တော်ဝင်ရုံးတစ်ခုဖြောက်လိုက်ပြီးတော့ခေါင်းကကျွန်တော်အထောင်းနဲ့လဲဝင်ရုံးဒီဘောကပုံစံဖြောက်လိုက်ပြီးဒါအတဲပုံစံမှာဆိုရင်အဲ့ထောင်းနဲ့လဲနေရတာအမှန်ခေါင်းမော့ရဆောင်းတာဘာညာလဲတာဘာညာဆိုရင်အကောင်ကထည့်ကြမှာမဟုတ်ဘူးအဲ့အကောင်ဖြောက်ရတော့เนาะအော်ကျွန်တော်ဒီမှာရပြီဆိုကျွန်တော်နောက်တစ်ခုဘာထည့်မယ်ဆိုရင် I'm bro I'm bro ကကျွန်တော်အောက်ကိုကြောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဒီမှာဒီလိုဖြစ်သွားမှာခေါင်းကဒီလိုဖြစ်သွားမှာနည်းနည်းလေးဒီလိုဖြစ်ပြီးတော့ဒါခေါင်းကအောက်ကိုကြောက်သွားပြီ I'm bro ကကျွန်တော်အောက်ကိုစိုက်သွားပြီဖြစ်တဲ့အတွက်ကျွန်တော်အခုဒီမှာအဲ့တော့ရှားအမေကလွယ်လွယ်လေးရပါတော့ကျွန်တော်တို့အဲ့ဒီကနေပြီးတော့ကျွန်တော်နည်းနည်းလေးတော့ကျွန်တော်မသိနိုင်တဲ့နည်းလေးခွေးထားမယ်အော်နဲခေါင်းကရရင်တော့အောက်ကိုမလဲသေးဘူးဗျာနည်းနည်းတက်ယုံလေးပဲရှိသေးတယ်ပေါ့ဘုရားကျွန်တော်အိုင်းလို့ရပြီရပြီဆိုရင်နောက်တစ်ခုကကျွန်တော်ဒီမှာနောက်ဆုံးဖြစ်တဲ့ have have ကရှားမှာလွယ်ပါတယ်စင်တာကနေပြီးတော့ကျွန်တော်ဒီခေါင်းဂျားကွာဝေးကိုကြည့်မယ်အဲ့ဒီကွာဝေးတိုင်းပဲကျွန်တော်တို့ဒီနဲ့ဒီနဲ့ဂျားမှာကွာဝေးတစ်ခုမှတ်မယ်ဘလောက်ပြီးသွားရင်ကျွန်တော်တို့ဒီမှာဒီရနေပြီးတော့အဲ့ရေးကြည့်အဲ့ line တော့မရမှရမှာတရားအဲ့ line တော့မရရင်တိုင်ပတ်အောင်ဘာလို့လဲဆိုရင်ဗျာဒီ half line ရမှာကျွန်တော်ကဘာလဲဒီ circle အသေးကိုဖော်ထားမှာဟုတ်ပြီနော်ပြီးတော့ရင်ဒီ center line တိမှာ center line ကနေထည့်ထွက်သွားတယ်ကျွန်တော်နှကောင်းတို့ဒီ main line main အဆုံးပေါ့အဲ့ဒါကိုထပ်တိမှာပြီးတော့ eyebrow line ကိုတိမှာလဲ hair line ဘာမှာလဲကျွန်တော် nose scan ဒီဆက်ထိထားတဲ့ nose နှကောင်းဆုံးသွားတဲ့ကျွန်တော် line ပါလဲဆိုတော့ထပ်လျှောက်ရမှာအဲ့အဲ့ line 3 line ကအတက်ပဲအော်ကျွန်တော်အခုဒီမှာအဲ့ line 3 line ကိုအတရားပြနေဆိုတော့အဲ့ line 3 line ကိုရှာတော့ပါပြီဆိုကျွန်တော်ကလုံးဝလွယ်ပါတယ်အဲ့တော့ဒါကကျွန်တော်ရှိတ်ပဲရှိသေးတယ်ပြီးရင် block phone တွေပါလာအောင်ပါเนาะအားကြရင်ကျွန်တော်တို့ဒီအဲ့ line ကုန်းကပဲစပြီးရှာပါပါเนาะကျွန်တော်ဒီမှာကျွန်တော်နည်းနည်းထပ်ပြီးရှော့ပြီးဖြောက်ဆက်ပြရမှာပေါ့ဗျာကျွန်တော်ဒီမှာအရင်ဆုံးကျွန်တော် center ထပ်မှတ်မယ်ကျွန်တော်အခုခေါင်းကိုဘယ်လိုသွားမလဲဆိုရင်ကျွန်တော်ကအခုဒီဘက်ကိုလှည့်ရအောင်ဗျာအပေါ်မော့မယ်အဲ့မျိုးလုံးချစ်တဲ့ပဲအပေါ်မော့လိုက်ကျွန်တော် block လीမော့လာမှာဆိုရင်ကျွန်တော်တို့ဗျာခေါင်းငယ်ဟိုကောင်လိမ့်ငယ်ကြီးဆိုပြီးတော့ lot ထိမော့ကြည့်သွားမယ်ဒီမြင်းလေးမြင်းငယ်တော့ဆိုခေါင်းငယ်မှာလိမ့်ငယ်ပြောင်းဝိုင်းမော့မော့ကြည့်ရတဲ့ပုံစံမျိုးပေါ့နော်ဟိုလုံးဝအပေါ်မော့ကြည့်မယ်ပေါ့နော်အာဒီနားမှာကျွန်တော်တို့ဒီ I'm Bro နဲ့ကျွန်တော်တို့ဒီစန္ဒနဲ့ဆုံးနေနေရ။ Okay ရပြီကျွန်တော်တို့ဒီမှာဘာလုပ်မလဲဆိုရင်လောက်ရမယ့်အလွယ်လေးကျွန်တော်တို့ဒီမှာဒီကနေပြီးတော့ကျွန်တော်တို့ဒီတစ်ချက်အရင်ဆုံးစပြီးတော့ဆွဲ။အော်ကျွန်တော်အခုဒီမှာအိုက်လိုင်းကိုဆွဲပြတော့ကျွန်တော်ဒီကနေပြီးတော့ကျွန်တော်ဒီနားမှာဒီနားလောက်မှာကျွန်တော်တခုမှတ်ထားမယ်ပေါ့နော်။အဲရပြီကျွန်တော်ဒီမှာနောက်တစ်ခုကကျွန်တော်ဒီဝင်ရိုးပေါ့နော်ဒီဝင်ရိုးအဲ့ဒီက90 degree ကိုဖြတ်ပြီးတော့ဒီလိုပြန်ဆွဲသွားမှာ။90 degree နော်။ရပြီဆိုအဲ့ဒါရပြီဆိုတော့ကျွန်တော်တို့ဒီ line တွေထည့်လို့ရစီမှာအဲ့တော့ဒီမှာမှတ်ထားတဲ့နေရာလေးကိုကျွန်တော်ဒီကနေပြစာမယ်။
ော့နားမလည်ပါညာရှိနေကျွန်တော်ရဲ့ဒီဗီဒီယိုကွန်မန့်တင်ပါမေးပါလို့ရရပါတော့အဲ့တော့ဗီဒီယိုကတော့ကျွန်တော်တို့ဒီမကြော်ပဲကြည့်တာပို့ပြီးအဆင်ပြေနေမယ်။ဘာကြောင့်လဲဆိုရင်ပြောနေရတာကကျွန်တော်စင်ပြီးစင် short သွားတာတွေရောအနှစ်တွေရောပြောနေဖြစ်တဲ့အတွက်အခုတော့မကြော်ပဲဆင်ကြီးကြီးမှာနားလေတယ်ပေါ့နော်။ Okay တော့ရပြီကျွန်တော်နောက်တစ်ခုကဘာလုပ်ရမလဲဆိုရင်ဒါ I'm blue တိပြီဆိုရင်အဲ့တော့ I'm blue တိပြီ sorry ဆန္ဒလိုင်းတိပြီဆိုရင်ကျွန်တော် I'm blue ဆက်ထည့်တော့ I'm blue ထည့်တဲ့အခါမှာကျွန်တော်တို့ကဒီအတက်ပုံစံဖြစ်နေတဲ့ခေါင်းကမလဲသေးဘူးခေါင်းလဲဆိုတာပြောချင်တာကခေါင်းကိုကျွန်တော်တို့ကအဲ့တည်းအဲ့ဒီလူပြောက်ကိုကျွန်တော်အခုဒီလိုပဲမော့ကြည့်နေတာတက်တယ်ပဲခေါင်းလဲွားဆိုတော့အဲ့လူပြောက်ကိုကျွန်တော်တို့ကဒီလိုနည်းနည်းဒီလိုဆောင်းပြီးတာနဲ့ဒါမှဆောင်းခေါင်းလဲွားပြီဆိုတော့အောက်ကလိုင်းတွေထပ်ထွက်လာပြီနော်အဲ့ဟာနောက်တစ်လက်ဆင်မှာထပ်လာမှာမဟုတ်ဘူးねဆိုတော့အဲ့လိုင်းတွေထပ်ပြီးတော့မြင်ရတော့မလဲွားပြီဆိုရင်အခုကမမြင်ရသေးဘူးကျွန်တော်အတက်ပဲဒီလိုပဲရှိအောင်ပါဒီလိုမော့ပြီးဒီလိုကြည့်နေပုံစံပဲနော်အဲ့ရပြီကျွန်တော်နောက်တစ်ခါပါထားမယ်ဆိုကျွန်တော်ဒီမှာအဲ့တော့ဒီကောင်နဲ့ကျွန်တော်တို့ဒီမှာ I'm blue line ကိုစာပြီးထည့်မယ်နည်းနည်းလေးတော့မသိတာလေးတော့ကြွေးထားပေးမယ်ဆန္ဒကရင်ပုံနည်းလေးကြွေးသွားမှာတလားလေးပါလား Okay ပေါ်ပြီနော်ရပြီကျွန်တော်တို့ကကျွန်တော်တို့ဒီမှာအဲ့တော့ဒီကောင်ရပြီဆိုရင်နောက်ဆုံးတစ်ခုက half line ကျွန်တော်ဘယ်လိုချောင်းလဲဆိုရင်လဲပါတယ်ကျွန်တော်တို့ဒီ center နဲ့ဒီနေ့ကျမှအကွာအဝေးတစ်ခုရှိရယ်ဗျာကျွန်တော်တို့ဒီမှာခင်းနေနေမှာဆိုရင်ကျွန်တော်တို့ဒီလောက်ပေါ့ကျွန်တော်ဒီဘလောက်မှတ်သားမယ်ဆိုရင်ကျွန်တော်ဒီကနေပြီးတော့ဒါလားဟုတ်ပြီနော်ကျွန်တော်အဲ့ကွာဝေးတိုင်းကိုကျွန်တော်ဒီနှခမ်းယူမယ်နော်အဲ့ကျွန်တော်ဒီမှာဒီနေကြားမှာကျွန်တော်ပြန်မှတ်မယ်ပေါ့နော်ဘာဖြစ်သွားလဲဆိုရင်အဲ့နေရာကနေပြီးတော့ကျွန်တော်နောက်တဲ့ဒီမှာနောက်တဲ့ line ဖြစ်တဲ့ half line ကဲရလွယ်ရဲဆိုပြောပါရဲ့လွယ်ပါရဲ့လို့အေးစေးပါမယ်နော်အဲ့တော့ကျွန်တော်ဒီမှာနားမလဲရဆိုရင်တော့ကျွန်တော်အရှိအစနေပြန်ကြည့်နှစ်တစ်ခေါက်ပြန်ကြည့်နားမလဲဆိုရင်၅ခေါက်လောက်ကြည့်အဲ့တော့ကျွန်တော်အပင်းနေတော့ပြန်လေးဖွင့်ကြည့်ဟုတ်ကဲ့ပြောရအောင်ပါကျွန်တော်ဒီမှာဒီလိုဆောင်းသွားတယ်ကျွန်တော်အပေါ်လုံးဝမော့သွားတယ်ဆိုရင်ဒီမှာကြည့်ရကြလားကျွန်တော်တို့ဒီမှာလုံးဝဒီနှကန်းတော့ကတ်သွားပြီဆိုရင်ကျွန်တော်ဒီမှာတက်လာဒီ half line ကလုံးဝအထည်ကိုရောက်လာတယ်ဒီမှာကြည့်ရဒီမှာတိမကွာတော့တွေ့ရနော်ဒါဆိုရင်ဒါမေမိုင်နာဝင်ရုံနဲ့တိမကွာတော့ဒါမိုင်နာဝင်ရုံပဲမနေ့လေးပဲခွာနော်အပုံနဲ့ဖြစ်သွားပြီနော်โอเคဟောရပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ line 3 line ဟုတ်ပြီနော်โอเคနောက်တစ်ခုကျွန်တော်နှစ်ထပ်ပြီးတော့ပုံစံထပ်ပြောင်းရမယ်ဗျာထပ်ပြောင်းပေးလိုက်အောင်မယ်ဟုတ်ပြီလားကဲတော့ကျွန်တော်အခုဒီမှာဒီနောက်ကျွန်တော်ကြိုက်နေနေချလိုက်ပြီကျွန်တော်နောက်မှချလိုက်ပြီခြိုက်နေနေချအဲ့တဘောတရားနားလောက်ပြီဆိုရင်ဒါခြိုက်နေနေချရတယ်โอเคကျွန်တော်ဒီမှာစုံနေနေရ I'm blue နဲ့ဆန္ဒစုံနေနေရကျွန်တော်ပြီးသွားရင်ကျွန်တော်ဒီလေကောင်းနေဆက်တခုထည့်လိုက်ဟုတ်ပြီတော့ရပြီဆိုကျွန်တော်ဒီမှာဘာလုပ်ရမလဲဆိုရင်ဒီရစားပြီးတော့ဒီကြောင်ဒါအဲ့လိုဖြတ်သွားတဲ့ line ရှေ့ဆိုသိရမယ်ဖြတ်သွားတဲ့ခါမှာဒီ line စုံသွားတဲ့နေရာကကျွန်တော်ဘာမှစုံမဆိုရင်ဒီမှာကြီးကျွန်တော်ဒီစုံသွားတဲ့နေရာဒီမှာကွာဝေးရှေ့ကျွန်တော်တို့လားအဲ့ကွာဝေးကျွန်တော်ဒီနားမှာသွားပြီးရက်ထားလိုက်ဟုတ်ပြီနော်ဒီကရောအဲ့လိုင်းရပြီဆိုရင်အဲ့လိုင်းကိုစတိမာတာနောက်တော့ကျွန်တော်ဒီ line ထပ်ထည့်ရအောင်เนาะအဲ့တော့ဒီကနေပြီကျွန်တော်ဒီမှာတောင်းမယ်ထပ်သွားမယ်ဟုတ်ပြီနော်အော်ရပြီဆိုကျွန်တော်နောက်တစ်ခုပါထပ်ရင်ဆိုရင်ကျွန်တော်ဒီမှာအမ်ဒီကနေပြီးတော့ကျွန်တော်စန္ဒလိုင်းစပြီးတော့အနားရဲ့အလဲကောင် line စပြီးတော့တွေ့ပါပြီအနားရဲ့ကျွန်တော်တို့အလဲကောင်ကမြင်နေရတဲ့ lineဟုတ်ပြီနော်โอเคပြီးတော့နောက်တစ်ခုကြာတော့တော့ရပြီဆိုရင်ကျွန်တော်က I'm blue line ထပ်ပြီးတော့ထည့်မယ် I'm blue line ကကျွန်တော်ဒီကောင်ကဒီမှာသွားစုံမယ်ပေါ့ဗျာသွားစုံမယ်ပြီးတော့ကျွန်တော်ဒီမှာ center elegant boho လေးရနေနေလေးပဲမတိမတာလေးနဲ့လေးခွာပြီးတော့နေနေလေးကွေးပြီးတော့ပြီးပါရင်ဒီဘက်မှာပြန်ပြီးတော့ကြာခရက်ကကျွန်တော်ဒီထိတ်ကအကွာဝေးအတိုင်းဒီမှာဘာကြောင့်ခွာမခိုင်းလဲဆိုရင်ဒီမှာကျွန်တော်တို့စုံသွားရမလားစုံသွားတဲ့နေရာကကျွန်တော်တို့ဒီမှာဒီ center သွားထည့်ရဗျာဟောတော့ဒါဆိုကျွန်တော်ဒီနောက်ကပြန်ပြီးတော့ကွေးကြတဲ့နေရာကလည်းကျွန်တော်အဲ့လိုမျိုးဒီအဆက်မှာသွားပြီးတော့လုဖြတ်သွားရမှာဟုတ်ပြီနော်အဲ့လိုပြောအောင်ဒါမှကျွန်တော်တို့ဒီနိပေါ်ပိုးစံမှန်တယ်လို့ပြောလို့ရတယ်ပေါ့နော်ဟုတ်ပြီနော်โอเคရပြီဆိုရင်နောက်တစ်ခုကျွန်တော်နောက်ဆုံးတစ်ခုက half line half line ရပြီတော့ကျွန်တော်လေးပဲလေကျွန်တော်ဒီမှာမတော့ဒီနဲ့ဒီကြားအကွာဝေးတိုင်းကိုကျွန်တော်တို့ဒီမှာဒီနဲ့ဒီကြားနော်ဒီ center နဲ့ဒီကြားအကွာဝေးတိုင်းကိုဒီနောက်ကသဝိုင်းနှခမ်းနဲ့ကျွန်တော်ကြားမှာအကွာဝေးတိုင်းပြန်ယူပြီးတော့ဒီမှာပြန်မှတ်မှတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာအဲ့တော့ဒီကနေပြီးတော့ပြန်ပြီးတော့စမယ်သူကလုံးဝအထက်ကိုဝင်သွားပြီအော်ဒီတဘောပေါ့နော်ခဏကျွန်တော်ရှင်းမှချင်တာလေဒီစန္ဒာကအရှိကိုထွက်ရင်ဒီကောင်ကအထဲကိုဝင်မယ်ဒီကောင်ကအထဲကိုဝင်ဒီကောင်ကနောက်ကိုပြန်ကပ်အဲဒီတဘောပေါ့နော်ဟုတ်ပြီနော်โอเคရပြီနော်ဆက်ပြီးဆိုကျွန်တော်ဒီမှာအဲ့တော့ဒီကောင်ကဒီမှာခေါင်းကကျွန်တော်ဒီအောက်ကိုလုံးဝစိုက်ပြီးတော့ကျွန်တော်ရည်သွားပြီနော်โอเคเนาะကျွန်တော်တို့ကကျွန်တော်ဒီမှာဘာထပ်ပြီးတော့သွားမယ်ဆိုရင်နောက်ဆုံးကျွန်တော်အခုဒီကောင် line နေပြီးတော့ကျွန်တော်ဖြောက်ဆွဲပြမှာပေါ့เนาะကျွန်တော်အခုဒီမှာအလဲကောင်ကဒီ center တော့မဖြစ်နေတော့မှတ်ရမယ်ဟုတ်ပြီเนาะ map ရောနောက်တစ်ခုကျွန်တော်ဘာကိုထပ်ပြီးတော့ကျွန်တော်ဝါတော့မှာဆိုရင်ကျွန်တော်အခုဒီမှာ half position ကိုကျွန်တော်အခုဒီထဲကိုနည်းနည်းလေးကတ်လိုက်မှာပေါ့ကျွန်တော်ဒီနားမှာဒီမှာကျွန်တော် iron blue နဲ့
ျွန်တော်ဒီဆက်လာလိုင်းစုံတဲ့နေရာရှိမှာပေါ့ဗျာအဲဒီစုံတဲ့နေရာကနေပြီးတော့ကျွန်တော်ဒီမှာမှတ်လိုက်မှတ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာဘာဆက်ပြီးတော့လုပ်မယ်ဆိုရင်ကျွန်တော်အခုဒီလိုမျိုးလိုင်းတွေမထည့်ပြတော့ပေါ့ဗျာမထည့်ပြမယ်ကျွန်တော်အခုဒီကနေပဲကျွန်တော်ဒီမှာအကောင်ဝေးတိုင်းကိုဒီကျွန်တော်ဒီမှာမြင်းရောင်းကြောင်းဖြတ်သွားဆိုတော့ကျွန်တော်ဒီလိုမျိုးတည်နေပါဗျာဒီမှာဖြတ်သွားပြီးကျွန်တော်တောင်းမှဆိုရင်ကျွန်တော်ဒီမှာရှိမယ်ဒီမှာရှိမယ်ဒီကကျွန်တော်ဒီမှာဒီကနေပြီးတော့ဒါနောက်ဆုံး expect ဖြစ်သွားတဲ့အချိန်ကျရင်ဒီလိုဖြစ်သွားမှကျွမ်းကျင်စင်ရောက်သွားပြီဆိုရင်ဒီလိုဖြစ်သွားပြီအဲ့အားရထည့်ပြီးတော့ line တွေထည့်ကြမှာတော့ကျွန်တော်တို့ဒီလိုမြင်တတ်ပါလိမ့်မယ်ဗျာဒီလိုမြင်တတ်အောင်တော့တွေးပေါ့အင်းလေးတွေးပြီးတော့တွေးနေစဉ်းစားရင်းနဲ့ဒီကျင်တာပိုကောင်းတယ်ပေါ့နော်ဟုတ်ကဲ့ရပြီဆိုရင်ဒါကျွန်တော်တို့ဒီ center line ရပြီဆိုရင်ကျွန်တော်ဒီမှာနောက်တစ်ခုကကျွန်တော်ဘာထပ်ပြီးတော့တောင်းမယ်ဆိုရင် I do save တက်ကိုကျွန်တော်ဒီမှာဟောမျော sorry ဒီနားလေးပြောနေတယ်အိုင်ဘရိုရမနော်အိုင်ဘရိုရဆိုနောက်တစ်ခုကကျွန်တော်ဒီမှာအဲ့ဘာထပ်ပြီးသွားမယ်ဆိုရင်နောက်ဆုံးတစ်ခုဖြစ်တဲ့အဲကျွန်တော်တို့ဟိုပါဘောနော်ဒီ half line သွားမယ် half line ကကျွန်တော်ဒီနေ့ဒီကြားအကွာဝေးတစ်ခုရှိရဲအဲ့တော့ဒီနေ့ဒီနောက်ဖက်ကကျွန်တော်ဒီကြားအကွာဝေးဆိုကျွန်တော်ဒီလောက်ဘောနော်ဒါနောက်တော့ကျွန်တော်အဲကျွမ်းကျင်ရေးဖြစ်သွားပြီဆိုရင်ဒီလိုလိုင်းတွေဖြောက်ပြီးတော့ထည့်ကြလို့လောတဲ့ကကျွန်တော်အကျံပေးချင်တာအဲ့လိုလိုင်းတွေဖြောက်မဆွဲနဲ့ဟုတ်နားလိမ့်ဆိုရင်တော့ဖြောက်ရတယ်ကြိုက်လို့ဖြောက်ဖောက်ချင်လို့ဖြောက်ရတယ်နားမလည်သေးသေးပဲနဲ့ကျွန်တော်တို့ဒီခုနကဆန္ဒရှာပြီးသွားရင်ကျွန်တော်တို့ဒီအင်းသုံးဆာရှာမြာကအဲ့ဒီညနာရဲ့အလယ်ကောင်ဖြတ်သွားတဲ့မြင်းနဲ့အိုင်ဘရိုးဆုံတဲ့နေရာကိုဆာရှာအောင်ရှာတဲ့အခါကျွန်တော်နေရာတွေ့သွားပြီဆိုရင်ကျွန်တော်အဲ့ရလေးကဒီလိုင်းကိုဆက်ပြီးတော့ဆွဲအဲ့ဒါရပြီဆိုတော့မှကျွန်တော်တို့ဒီနောက်တဲ့အဲ့ cross jet ဖြတ်ပြီးတော့ဒီလိုင်းထပ်ဆွဲမယ်အဲ့ဒီနားလိမ့်ဆိုရင်တော့အဲ့ဒါလေးထည့်ဆွဲလိုက်ပါအဖြစ်နားမလည်ပဲနဲ့တော့သွားပြီးမဖြောက်နိုင်တဲ့လဲနေလိမ့်မယ်ပေါ့နော်အဲ့တော့အတက်ပုံစံမှာဆိုရင်တော့ကျွန်တော်ဒီမေဂျာနဲ့မိုင်နာနဲ့ကဝင်ရုံးနှစ်ခုကလိုအတက်ရှိမယ်ဆောင်းဝိုင်းတော့ကျွန်တော်အဲ့ဒီမေဂျာနဲ့မိုင်နာနဲ့ကကျွန်တော်ပြောင်းသွားရပေါ့နော်အဲ့ပြောင်းသွားတဲ့ပုံစံကိုလို့ရှားဆိုတော့ကျွန်တော်ဒီ iPro နဲ့ကျွန်တော်ဒီ Center Line နဲ့စုံတဲ့နေရာလေးကိုကျွန်တော်ယူပြသွားပါပေါ့နော်အဲ့တော့ဒါဆိုရင်တော့ကျွန်တော်နားလည်မယ်လို့လိမ့်ပါတယ်အဲ့တော့ကျွန်တော်ဒီမှာရေးထားတဲ့ step လေးရှိရပေါ့နော်အဲ့ step လေးကိုကြည့်ပြီးတော့ဆင်းရင်းလိုက်ပြောရေးဆွဲကြည့်ပါနောက်ပြီးကနောက်တစ်ခုကကိုရှားပြီကျွန်တော်အခုဒီကောင်ကိုနားလည်ဆိုရင်ဗျာကျွန်တော် 3x4 မကလို့ကျွန်တော်ဒီ 2x4 ရဲ့အောက်ကိုတက်တက်ဆောင်းဆောင်းကျွန်တော်တို့ဒီလိုပဲလန်လန်ကြိုက်လို့လို့ကျွန်တော်တို့ဒီမဟုတ်ပါဆက်လေးမဟုတ်ဘူးကျွန်တော်တို့ဒီအတက်ပုံစံပေါ့နော်ကျွန်တော်တို့ဒီအတက်မြင်နေရတဲ့ခေါင်းကိုအတက်မြင်နေရတဲ့အောက်ကလည်းပင့်မကြည့်ဘူးအဲ့အဲ့လူကြောရဲ့ခေါင်းကိုအောက်ကလည်းမောအကြည့်နေရမဟုတ်ဘူးအပေါ်ကလည်းပင့်ချင်ဝင်တယ်လူကြောရဲ့ခေါင်းကိုကိုရှိတဲ့တက်တက်ရနေပြီးတော့နော်အဲ့တော့မြင်နေရတဲ့ပုံစံမှာကျွန်တော်ဒီခေါင်းကိုနားလိုက်ဆိုရင်နောက်ထပ်ကြိုက်တဲ့ပုံစံကိုဆွဲလို့ရပြီဗျာအမကန်ဟုတ်ပြီနော်အဲ့တော့ဒီခေါင်းကိုနားလိုက်ဆိုရင်တော့နောက်ထပ်ထပ်ပြီးတော့တွေးပြီးတော့နောက်ထပ်အများကြီးလုပ်ကြည့်ပါနော်အဒါကကျွန်တော်ရဲ့ဒီတောင်းသွားတဲ့ head position နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီရှားတဲ့ပုံစံဖြစ်ပါတယ်အဲ့တော့နားလိုက်မလို့ပြောလိုက်ပါတယ်အဲ့တော့ကျွန်တော်တို့ဒီနံပါတ်5နဲ့နံပါတ်6ကိုကျွန်တော်တို့ရှုံသွားအောင်နော်နားလို့ဆိုရင်ပြန်ကြည့်ပါအဲ့ဒီကုတ်ကျွန်တော်ဒီမှာဒီ line တွေကကြောင့်ထည့်ဆွဲရတယ်ဖြောက်ဆွဲရတယ်ဆိုတော့ကျွန်တော်တို့ဒီပြောင်းသွားတဲ့ခါမှာဆိုဒီ line တွေနဲ့ပတ်သက်ပြီးတော့ဒီကောင်တွေကအမှန်မဟုတ်တော့ဘူးဆိုတဲ့အကြောင်းကိုနောက်ထပ်မှကျွန်တော်ဒီမှာထပ်ပြီးတော့ရှင်းပြထားတာပါနော်အဲ့တော့ဒီကောင်တွေကိုနားလိုက်ဆိုရင်ကျွန်တော်ဒီ number 8690ဒါရီကအကုန်လုံးကအဆင်ပြေပါပြီပေါ့နော်အဲ့တော့ကျွန်တော်ဒီနေ့မှာကတော့ဒါကတော့ဒီ number 1ကနေစပြီးတော့ number 1ကကျွန်တော်သဘောတရားအဲ့တော့ဒီ center line နဲ့ကျွန်တော်ဒီ half line တွေကဘယ်လိုဆက်ဆက်မှုရှိနေဆိုတဲ့သဘောတရားကိုကျွန်တော်ရင်းနှီးစပြီးတော့ရှင်းပြသွားတယ်နောက်ပြီးသွားတော့မှကျွန်တော်ဒီ3 by 4အတက်တက်တက်မြင်ရတဲ့ပုံပြီးကကျွန်တော်တို့ဒီမှာ3 4 5 6 7 8ဟုတ်ပြီကကျွန်တော်အပေါ်ကိုစောင်းသွားတဲ့ပုံစံပြီးကရင်ကျွန်တော်ဒီမှာထပ်ပြီးတော့ကျွန်တော်ဒီထပ်ပြီးတော့စောင်းစောင်းကြိုက်တဲ့နေရာချပြီးတော့ကျွန်တော်ကလည်းပြောသေးတယ်နော်အဲ့တော့ကျွန်တော်ဒီမှာငွေတစ်ခုပြလိုက်ပါအောင်မယ်နော်ဟာကကျွန်တော်တို့ဒီနားမှာရှိဟုတ်ပြီနော်ဒီနားမှာရှိရင်ဒီလိုပြသွားမယ်ဒီမှာဒီလိုပြီးကရင်ဒီမှာဒါကျွန်တော် iPhone နဲ့ဆုံးနေနေရပါဗျာ။နည်းနည်းအောက်ကိုနည်းနည်းပဲဆောင်းနေ။ဟောကွေး။ပြီးတော့ရင်ကျွန်တော်တို့ကနောက်ထပ်ပြီးတော့နောက်တစ်ခုကဒီအနေနဲ့ကောမယ်။ဒီလိုဖြစ်သွားမယ်။ဒီလိုပြန်ပြီးတော့ကွေးမှာပါ။ဒါပေါ့။ဒါပေါ့နော်။ကျက်တဲ့နေရာကိုချအဲ့ဒီသဘောတရားနားလိုက်ပြီးတော့ကျက်လို့လုံးရပြီဗျာ။ဟုတ်ပြီနော်။အဲ့တော့ဒါကကျွန်တော်ဒီပတ်သက်ပြီးတော့အော်လေ့ကျင့်နေပတ်သက်ပြီးတော့ဒီနေ့လက်ဆင်ပြပါတယ်အဲ့တော့တနအီကျော်အောင်ကြွားရတဲ့အတွက်လည်းကြည်နေရတဲ့လူတွေကိုလည်းအားနာပါတယ်အဲ့တော့ကျွန်တော်ကြော်လို့မရဘဲနဲ့ပြဖို့ပြမှအဆင်ပြေမှာလို့ဒါတော့နားလည်ပေးပါလူကုန်တင်ကန်းတာတွေကနောက်ပိုင်းလို့လုပ်ပဲလာမှာပါနော်ဆိုတော့ဘေးလေးလိုမျိုးကအမြန်ပြလို့မရဘူးရှေ့နေပါတယ်မဟုတ်ဘူးကျွန်တော်ဒီ line တွေတခြားနားလည်မှာတိမှဖြစ်တဲ့အတွက်ကျွန်တော်ဒါ line တွေနားလည်အောင်တခြားရှင်းပြပြဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ကြည့်ပြီးတော့ကြည့်နေတယ်ကျွန်တော်အများကြီးတင်ပါတယ်အဲ့တော့နောက်ထပ် lesson ကလည်းမကြပါဘူးနောက်ပိုင်းတောင်းလို့ဒီဘက်ခါညာကိုပြန်လာပါမယ်အဲ့တော့ဒီကောင်တွေကိုအရင်ဆုံးရအောင်နားလည်အောင်လေ့ကျင့်ထားပေးပါနားမလည်ပါညာရှိရဆိုကျွန်တော်ရဲ့ဒီဗီဒီယိုကောမန့်မှာမျှော်လို့ရပါတယ်ပြီးတော့ကျွန်တော်ဒီမှာထပ်ပြီးတော့ဟိုမှာကျင်တာက
line တစ်ခုချင်းအဝေးတစ်ခုချင်းဒီမှာသူတို့ရဲ့ update တွေနောက်မှာပြန်ပြီးတော့မမြင်ရတဲ့နောက်မှာမြင်းပုံးတွေထပ်ပြီးတော့ရှိနေရဆိုတာကိုကျွန်တော်တို့သိရပါမယ်เนาะအဲဒီမြင်းပုံးတွေရှိနေဆိုတာကိုသိမှသာလျှင်နောက်ထပ် lesson အတွက်ကိုအဆင်ပြေပါလိမ့်မယ်ဒီကောင်းလေးမြင်းပုံးရှိရဒီကောင်းဆိုရင်ကျွန်တော်တို့မြင်းပုံးကဒီလိုပြန်ပြီးတော့ရှိမယ်နော်တော့ကျိုးရဲ့မြင်းပုံးတွေရှိရဆိုတော့သိရမှာပေါ့နော်ဒါတော့လည်းထည့်ပြီးတော့စဉ်းစားပါဟုတ်ပြီနော်ကဲတော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်အဲ တော့နောက်တစ်ဗီဒီယိုမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ